ပရိသတ်များအားလုံးမဲမင်္ဂလာပါရှင်။ Bamis Audiobook Eleven Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဆရာကြီးမောင်ထွန်းသူဘာသာပြန်ဆိုရေးသားထားတဲ့ဇစ်မြစ်ဆိုတဲ့စာအုပ်ရဲ့အပိုင်း2ကိုဆက်လက်ပြီးတော့မှတင်ဆက်ပေးသွားမှာဖြစ်ပါရစေရှင်။ရှေးဥစွာဆရာကြီးမောင်ထွန်းသူအားကျမတို့ရဲ့ YouTube Channel လေးကနေပြီးတော့ရိုသေစွာနဲ့ဂါရဝပြုလိုက်ပါကြောင်းပြောကြားပြပါစီရှင်။ စအောင်စာပေးကောင်းများကိုတင်ဆက်ပေးနေကြဖြစ်တဲ့ကျမတို့ရဲ့ YouTube channel လေးကိုပြိုက်သက်များက subscribe မလုပ်ရသေးဘူးဆိုရင်တော့အောက်မှာရှိနေတဲ့ subscribe ဆိုရယ်အနียงစာတန်းလေးနဲ့အတူဘေးနားမှာရှိတဲ့ခေါင်းလောင်းလေးကိုလည်းဝိထုအသစ်တင်တိုင်းသိရှိနိုင်ဖို့အတွက်နှိပ်ပေးကြပါဦးနော် ထန်ရှေနေစဉ်နေဝင်ချိန်ရောက်လာရင်ကွန်တာနဲ့သူ့အဖော်များတီတနေကုန်တနေခန်းဆော့ထားသဖြင့်မောဟိုက်နေကြပြီးဖြစ်ုံမကအလွန်အမင်းဆာလောင်နေကြပြီးဖြစ်၏။သို့တော်လည်းသူတို့သည်ချက်ချင်းအိမ်ပြန်အနီးအနားရှိသစ်ပင်နေနှိတ်များပေါ်သို့အပြေးလွှားအလူအည့်တ်တက်ကာအနောက်ဘက်ကောင်းကင်ပြင်၌ငှို့ရှူဆာပြုတ်နေသည့် ကျက်သွေးရောင်ဘောလုံးကြီးကိုကြည့်၍မနဲ့ကြရင်အခုထက်ပိုပြီးလှမှာကွာဟုဩကြသည်ဂျဖူရီရွာလူကြီးများသည်လည်းညစာကိုကဒုတ်ကြက်စားကြသည်အပြင်ဘက်အမောင်းရိတ်တို့ထွက်ကာ ဆန်妹妹းစလာမင်းကိုမောကြည့်ပြီ多多းဖျားရှိခိုးခြင်းလက်ခုပ်တီးခြင်းနဲ့ဘုံတီးခြင်းစသည့်တို့ကိုပြုလုပ်ကြသည်ဆန်းစလာတဲ့ချမ်းသည်အလားရှင်အားရညွန်းသည့်အမတ်သားတစ်ခုဖြစ်သည်ဖြင့်ကျူဆူကြခြင်းဖြစ်ပေသည်သို့တော်လည်းတခါတရံတွင်ဆန်းစလာမင်းအားတိမ်များဖုံးအုပ်နေတတ်၏ထို့သို့သောညများတွင်လူများသည်ချက်ချင်းလူစုခွဲကြသည်ထိတ်လန့်ကြောက်ရွံ့ခြင်းလည်းဖြစ်ကြသည်ဆန်းစလာမင်းအားတိမ်ဖုံးခြင်းသည်ကောင်းသောနမိတ်မဟုတ်ကောင်းကင်ဘုံရှိဝိညာဉ် အမများကဇဖူရီရွာသားများအပေါ်မကြည်နက်ကြောင်ဖော်ပြခြင်းဖြစ်သည်ဟုသူတို့ယုံကြည်ကြသည်ထို့ကြောင့်လေသူတို့သည်ဗလီသေးသူဝင်ကသူတို့အားအပြစ်မခွင့်လွှတ်ပါရန်ဖရာရှိခိုးအနူးညွတ်တောင်းပန်ကြသည်ဖရာရှိခိုးပြီးသည့်အခါတွင်မူရောက်ကြများသည်ထိတ်လန့်နေသောမိသားစုအားခေါ်၍ယခုလိုညမျိုးတွင်မိဖို့တဖို့ပြီး၌တမြင်ခွေထိုင်ကသူပုံများတွင်စက်ထားသည့်ဆိတ်ရေများကိုတင်းကျက်သောအောင်မိခင်မိပြုတ်ပြန်ပြီးနေသောဘုံသမားအနီး၌ထိုင်သည် မီဖို့ဘီ night ထိုင်နေသောကွန်တာတီမီကိုများဝင်သည်ဖြင့်သူမျက်လုံးများကိုပွတ်နေသည်ညညအိတ်မော်ကြနေခိုင်အချားရွာများမှအဆမပြတ်တီးခတ်နေသောဘုံတံများကြောင့်လန့်လန့်ပြီးနိုးခရသည့်အဖြစ်ကိုသတိရနေမိ၏ရင်းခဲ့သူနိုးလာသည့်ခါများတွင်သူသည်ရုတ်တရက်ပြန်၍အိတ်မပြောအိယာထဲ၌လဲကာဘုံတံများကိုနှာထောင်သည်တရင်ပုတ်နေသည့်ဘုံတံများပီသည်အတံများမှစိကျဲကျဲကျဲထွက်ပေါ်လာနေခြင်းဖြစ်၏ ပထမတွင်နားမလဲတော်လဲနားထောင်ဖက်များလာသည့်အခါအချို့စကားများကိုနားလဲလာသည်ရွာတွင်အငက်ပီးကြောက်ရောက်နေပြီးဒုမဟုတ်ပလက်ယောဂါဖြစ်နေပြီးဒုမဟုတ်ရွာကိုလူစိမ်းသူစိမ်းများဝန်းရောက်စည်းနှင်းပြီး မင်းရှုချင်းတက်ဖြက်ချင်းစသည်များပြုတ်လောသွားသည်သူမဟုတ်ရွာသားများကိုဖမ်းသွားသည်စတော်သည်င်းများကိုပုံများကပြပြခြင်းဖြစ်လေသည်ပုံသမား၏အနီး၌ချိတ်ဆွဲထားသောဆိတ်ရည်ကိုကွန်တာကြည့်နေမိ၏ဆိတ်ရည်ပေါ်တွင်ပုံနှင့်စကားပြောသည့်အခါအသုံးပြရသည့်အမတ်သားများကိုအရက်ဘာသာစကားဖြင့်ရေးထိုးထားသည်ထိုအမတ်သားများကိုကြည့်၍ဘုံကူတိခတ်ခြင်းအပြင်မိမိတို့ရွာမှသတင်းစကားကိုတခြားရွာမှနားလေကြ၏ဤအမတ်သားများကို ပြေးပိထားသူမှာအေရာဖင်းခေါ်ចောင်းဆရာဖြစ်သည်။မိဖို့မှာရိင်ထိုးလှောက်ရှားနေသည့်မိရောက်ဖြင့်ဂျယ်လီဗာဘုံသမားသည်ဘုံကိုတီးသည်။တီးရနိုင်တနည်းအားဖြင့်စိုက်လိုက်မှတ်တတ်တီးနေခြင်းမဟုတ်ပုံမျက်နှာပြင်ပေါ်တွင်နေရွှေ့၍ကျွမ်းကျင်စွာတီးခတ်နေခြင်းဖြစ်၏အနည်းဆုံးရွာမှမေါ်ဆရာတယောက်ဂျက်ဖူရီရွာသူအမြန်ဆုံးလာရောက်ပြီးရွာထဲဝင်နေသည့်မကောင်းဆိုးဝါးများကိုနှင်ထုတ်ပေးလဲပါဟုသောသတင်းကိုပေးပို့နေခြင်းဖြစ်သည်။ มีผู้นาไนไทนี่ดูอาล้อมมีทูมาลาศีดูหมอมจิเยโกอิงโกขัดตะตုတ်เปียงกาอไถ่ไถ่ลั่นๆนี่เป็นไอ่หยาวนจาตินวายี่ฉုံอยู่ไอ่นี่ตัวกวนดาติตะโกโล่งตုံนี่ติตูรุยัวมยาปอชีซานซาละตะชั้นโกเล တိမ်ဖုံးချင်းခတ်နေရပြီဟုတွေးမိသည်။နောက်တနေ့တွင်အိုမုရိုအရွယ်လူကြီးများသည်မိမိတို့ရာခင်းများကိုအခုလိုရသည့်တွင်အစာยีစာငက်ပြတ်သဖြင့်ဝင်ရောက်ဖြည့်စီတတ်သောမြောက်လွေးချော်များနှင့်ဝက်များရန်မှလူငယ်များနှင့်အတူရွာပြင်ထွက်၍ကာကွယ်ဆောင်ရှောက်နေကြရသည်။စိတ်ကြောင့်ထွက်ရသည့်ခက်ကြည်းတငယ်များကိုလည်းနို့နို့ကြကြနေကြရန်တတိပိထားကြသည်။အမိများနှင့်အဖွားများကိုလည်းလမ်းလျှောက်ဆက်ကလေးများနှင့်နို့စို့ကလေးများအားသတိဝရိယထား ထင်းကြရန်မှားကြထားသည် क्व န္တာနှင့်စီတာဖာတို့အရွယ်ကလေးငယ်များကြတော့ရွာစီယိုအမြင့်ပိုင်းနေရာများတွင်ကစားကြရန်နှင့်ရွာနှင့်ဖလံပကန့်ရှိခီးတယ်များနားခုသည့်တပင်အနီးသို့လူစိမ့်လာ၍ခိုးမခိုးမျက်ချေမပြတ်ကြည့်နေရန်ညွှန်ကြားသည် क्व န္တာတို့ကလည်းလူကြီးများညွှန်ကြားသည့်အတိုင်းအတူတရပြူ၍ကြည့်ကြ၏သို့တော်လည်းထိုနေ့တစ်နေ့လုံးလူစိမ့်သူစိမ့်ခု၍တယောက်မှပေါ်မလာဘी ဒုတိယနေ့နက်နက်တွင်သစင်းတအူးရောက်လာသည်။အဖိုးအိုတယောက်ဖြစ်၍တောင်းငွီးကြီးတစ်ချောင်းထောက်ကခေါင်းပေါ်တွင်အထုပ်ကြီးတစ်ထုပ်ရွက်ပြီးရောက်လာခြင်းဖြစ်၏။အဖိုးအိုကိုမြင်လိုက်သည့်နေတပြိုင်နှင့်ကလေးငယ်များသည်ရွာတကားဝမှဖြက်ကရွာသေးတို့အော်ဟစ်ပြီးဝင်းပြေးကြသည်။အဖွာအိုညို့ဖို့တို့သည်ထိုင်ရာမှခုန်ထကာတူပါလိုဘုံကြီးစီတို့ပြေးသွားပြီးတီးသည်။ထိုအခါရာကင်းထဲရောက်နေကြသည့်ရောက်ကြအလုံးသည်ရွာစီတို့အပြေးလွှားပြန်လာကြသည်။ မောစရာအဖိုးအိုရွာသေးသူဝမ်းမလားမီအချင်းကလေးကပ်၍သူတို့အလုံးရွာသေးရောင်းနေကြလေသည်ရွာသူရွာသားများသည်မောစရာအဖိုးအိုနီးတို့သွားကဝိုင်းအုံနေသည်အဖိုးအိုသည်ပုံသမားဤမိဖို့နားသူသွားပြီးခေါင်းပေါ်မှအထုပ်ကိုမြေကြီးပေါ်ချလိုက်သည် သူသည <music> <slowly> <as> well <music> ်မ <milk> <ab> ြေက <inaudible> ြီးပေါ်တွင်တမြင်ခွေထိုင်ချလိုက်ပြီးစိတ်ရည်အိတ်ကြီးထဲမှ၆တယောင်းနေသောပစ္စည်းများကိုတစ်ခုပြီးတစ်ခုထုတ်ချသည်သူထုတ်ချနေသည့်ပစ္စည်းများတွင်ငွေပောက်စတကောင်ခွေအမေယိုးတစ်ခုမြောက်သွားတချောင်းငှက်ကြီးဒုံဆက်တောင်မန်ယိုးတရူစက်ခက်မျိုးစုံ၆ထောက်များနဲ့ထူးဆန်းသောတင့်မြက်တင့်ဖုများပါဝင်သည်သူသည်ဖြုတ်ခနေမော့ကြည့်ပြီးဝိုင်းအောင်ကြည့်နေသည့်ပရိသတ်အားစိတ်မရှीဟန်ဖြင့်နောက်သို့ဆုတ်ခိုင်းသည် လူအများနောက်တော့ဆုတ်နေခိုက်မှာပင်မော်ဆီယာသည်ဒုက္ခလုံးတစ်ဆက်ဆက်တုံလာသည်ဂျက်ဖူရီရွာသေးဝင်နေသည့်မကောင်းဆိုးဝါးများသည်မော်ဆီယာအားဝင်ရောက်ကပ်ပူးနေကြလိမ့်မည်မော်ဆီယာ၏ခန္ဓာကိုယ်သည်တွန့်လိမ်နေသည်မျက်နှာသည်ရှုံ့မဲ့လျက်ရှိ၏မျက်လုံးများပြူးထွက်ကာလဲနေသည်သူ၏တုံရင်လှုပ်ရှားနေသောလက်များသည်ဆေးတံဝီဒုတ်တံကလေးကိုဆုပ်ကိုင်ကာသူချထားသည့်ပစ္စည်းများကိုထိမိရန်အားထုတ်လျက်ရှိ၏ တုတ်တံထိတ်နိုင်အားလုံးကိုထိပ်ပြီးဒီအခွံတွင်သူသည်နှောက်တော့ဘိုင်းကနေပလက်လန်လဲကညင်စိတ်နေသည်။ဘီမလူများသည်ပဇက်များဟောင်းလောင်းပွင့်ကတန့်တောငေးကြည့်နေကြသည်။ သူ့နှောက်သတိလစ်တလို့ဖြစ်နေတော့မိုးစရာသည်ဖြည်းဖြည်းလှောက်ရှားလာသည်မကောက်စိုး वा မြားအာနင်းထုပ်ပြီးလေပြီးအလုံးမောဟိုက်နှွမ်းနေတော့မိုးစရာသည်အင်အားကြီးနေစွာဖြင့်ဒူးနှစ်ဖက်ထောက်၍ထသည်လူကြီးများသည်သူတို့တဲများစီသို့ပြန်ပြေးပြီးချက်ချင်းပင်ပြန်ရောက်လာကြသည်သူတို့လက်ထဲမှပါလာသည့်လက်ဆောင်ပစ္စည်းများကိုမိုးစရာထံပြစ်ပေးကြသည်မိုးစရာကလည်းပေးသည်များလက်ဆောင်များကိုသူ့အိတ်ကြီးတစ်လုံးထဲထိုးထည့်သည်ရခင်ရွာများကရလာခဲ့သည့်လက် သောပစ္စည်းများထဲ့လာတော့အိပ်ဖြည့်၍အိပ်ကြီးမှာပြေဖောင်းလျက်ရှိဤသူသည်ဂျက်ဖူရီရွာတွင်ကြာရှိအချိန်မဖြောင်းနိုင်ကိစ္စပြီးသည်နှင့်တပြိုင်နက်နောက်တစ်ရွာသို့ကူးရန်ခီးဆက်သည်ဂိယုနာရှင်အလားတခင်သည်ဂျက်ဖူရီရွာအားအချိန်မီကဲတင်ခဲ့ပြန်လည်ပြီးအခန့်ကိုလားပြေပောင်းစဉ်သလားကုံလွန်သွားခဲ့ပြီးအဆက်မပြတ်ရွာသွုံးခဲ့သောမိုးကြီးများမှလည်းတချိန်ရက်ဆိုင်သွားခဲ့ပြန်လည်ပြီး ခြေကင်းလက်ကင်းတာတော့ရာသီပြင်းလေပေါ်ပေါက်လာခဲ့ပြန်ပြီဖြစ်၏တရွာနှစ်တရွာကူတန်းသွားလာသည့်လူသွားလမ်းများပေါ်တွင်ခီးတဲ့များသည့်ဥတဟုသွားလာလျက်ရှိကြသည်ရွာนี้มาဖြတ်သွားသူများရှိသလိုရွာရဲ့ night ခဏတစ်ဖြုတ်ဝင်၍ ရနားခိုးသူများလည်းရှိ၏။ क्व န္တာနှင့်သူကစားဖို့များသည့်နေစဉ်နှင့်အမျှကစားရင်းလူစိမ့်များကိုဆောင်ကြည့်ကြရသည်။လူစိမ့်တယောက်ရွာဘက်သို့ချင်းကလာသည့်အခါပြေး၍သလင်းပိုးရသည်။ထို့နောက်ချက်ချင်းပင်ပြန်ပြေးလာပြီးကြီးသွားများယာယီနားခိုးယာတပ်ပင်စီတို့တွွား၍လူစိမ့်ဧည့်သည်နှင့်တွေ့သည်။ထို့နောက်ဘယ်ရက်ဘယ်တီတာကဘာကိစ္စနှင့်လာသည်ကိုရေရေဝ뭇ပင်စုံစမ်းမိ мян ကြသည်။အပြေရသောအခါဧည့်သည်အားထားပြခဲ့ပြီးရွာဘက်သို့ပြန်ပြေးသည် သူနေ့အတွက်အဲ့ခံရေးတာဝန်ကြားတိတဲတို့အကြောင်းစုံပြေပျောကြာတိရှင်းဓလိထုံးဆန့်အရာရွာဒိုင်းရှိမိသားစုတို့သည်ရွာတို့ဆက်ရောက်လာတိဧတဲ့အာအလဲကြတာဝန်ယူတဲခုခွင့်ပြုတိကျွိမွေရတိဧတဲ့အနေဖြင့်သူခီးကိုမဆက်သိမြီဘဏိယဘဲကြာကြနေခွင့်ပြုရတိဤအတွက်အခချင်းငွေတပြားတစ်ချမ်းမှမရှိရာကွမ်တာ စိတာဖာနဲ့သူတို့ဤကစားဖို့များသည်ရွာဤကင်းတအဝန်ကိုသာယူကြရသည်မဟုတ်ဤစဉ်နနက်စာစားပြီးလျှင်သူတို့သည်စာသင်ကျောင်းသို့သွားကြရဤကွန်တာတို့ထက်ကြီးသောအသက်၅မိုးမှ၉မိုးအွယ်သူငယ်များအားကျောင်းဆရာကကိုရံကျန်းစာကပြများအယူအဖက်သင်ကြားနေသည်ကိုဝင်၍နားထောင်ကြရသည်လိမ်မော်အိုင်းသိရေနဲ့ချက်ခိုးရောဆက်ထားသည့်မှင်ကို မြမျက်တန်နဲ့တူ၍ရေးရသောစာရေးနှီးကိုလည်းသင်ကြားကြရသည်။ចောင်းသားများသည့်စာတင်ချိန်ပြီးသည့်နေတပြိုင်내ရွာပြင်သို့အပြေးလွှားထွက်သွားကြသည်။တနေ့တာစိတ်ចောင်းတော်ဝန်ကိုဆောင်းရွက်ရန်ထွက်သွားကြခြင်းဖြစ်၏။သူတို့ဤကိုယ်ပေါ်မှဒန်းတီကိုအင်းကြီးဖဖားများသည့်လေးရဲတွင်တလွင်လွင် ကွန်တာနဲ့သူ့ဖို့များသည်ထိုငွေများကိုကြည့်၍သူတို့လိုဒန်းတီကိုအင်းကြီးများဝှင့်ကြသည်သူတို့လောက်နိုင်ကြရသည့်အလုံမျိုးတွေကိုလောက်ခြင်းကြသည်သူတို့ကိုအားကြသောစိတ်ဖြင့်မနာလိုတူရှည်ဖြစ်ကြသည်သူတို့မှာကတော့အခုချိန်ထိအင်းကြီးမိုးကြရသည်ကိုတုံးလုံးဖြင့်သွာလာနိုင်ကြရစဲဖြစ်ဤလူကြီးတွေကသူတို့အခုချိန်ထိကလေးများလို့ဆက်ဆက်နေသည်ကိုသူတို့မကြိုက်ကောက်ရိတ်ချိန်မကြမြရဲအနေငယ်ခန့်အလို့တည ညစာစားပြီးတွင်အမှုရိုကကွန္တာအားနောက်တနေ့မနက်ဆော့ဆော့ထရန်နဲ့ရာခင်းလိုက်ဆောက်ပေးရန်ပြောသည်ကွန္တာမှာစိတ်လှုပ်ရှားလုံးသဖြင့်အိပ်၍ပင်မပျော်နောက်နေ့မနက်စာကိုကတောကမျောမြူချပြီးအမှုရိုကသူ့အားပေါက်ပြားထမ်းလာဖို့လှမ်းပေးသည့်အခါအတိုင်းအဆမသိနိုင်လောက်အောင်ဝမ်းမြောက်လျက်ရှိသည်ကွန္တာနှင့်သူ့အဖော်များသည်ဝက်များရာခင်းပတ်သို့လာလျင်တောက်များကိုမြောက်ပြကအော်ဟစ်ပြီးခြောက်လန့်၍မောင်းထုတ်ကြသည် ငှက်နှက်များအုပ်လိုက်ဖွဲ့၍ဆင်းလာပြီဆိုလင်လဲထုံနီးကိုပင်တုံးကြသည်အဖွားအုံများပြပြထားသည့်အတိုင်းဆိုပါကအစာစားလောင်နေသောငှက်တအုပ်သည်လဲအခြားတိရိစ္ဆာန်များလိုပင်ရာခင်းကိုပြုတ်ပြုတ်ပြုံးသည့်အသည့်ဖြက်စီတတ်သည့်မဟုတ်ပါလော မိတို့ပင်ဖြစ်စီရာခင်းတဲတို့ဝင်လာသည်မျာတရိတ်ဆန်များကိုစောင့်ချက်ကြည့်ရှုပြီး၆လန့်ပီးနေရတော့အလုသည်သူတို့အဖို့တော့ပျော်စရာတစ်ခုဖြစ်သည်။ဤကြဲဲမှသူတို့ဖခင်များအတွက်ရေခတ်ပြရသည့်အလုလိုတောက်တို့မရများကိုလည်းလှုပ်ကင်ပြကြရသည်။သူတို့အဖို့မောသည့်ပန်းသည့်ဟုမရှိတဏီဂုံတဏီခန်းလင်းမြန်ဖြက်လက်စွာဖြင့်လှုပ်ရှားရှိသည်မျာလို့ကိုလှုပ်ကင်ပြကြသည်။နောက်ချောက်ရမြအကြတွင်အလားတခင်ကကောက်ရိတ်ချိန်တမ်းပြီးဟုအမိန့်ချမှတ်သည်။ အယုန်တချင်တွင်ပြုလှရသည်စူပါဖျားရှိခုပွဲပြီးသောအခါยาသမားများနှင့်သူတို့၏သားများသည်ยาခင်များစီတို့ထွက်လာကြသည်သူတို့နှင့်အတူကောက်ရိတ်ကိရိယာဒဇာဗလာများသာမကဆေါ်ရာဘာဘုံကလေးများကပါထဲလာကြသည်ยาခင်များတို့ရောက်သောအခါကောက်သိန်းအလုတ်ကိုချက်ချင်းမဆသည်ဥကောက်များကိုထောင်ကနာတဆွင်ဆွင်လုံနေကြသည်နောက်ဆုံးတွင်ရွာထဲမှတူပါလူစီကြီးတီးတန်တစ်ချက်ထွက်ပေါ်လာသည် ထိုအခါကျမပင်ရာသမားများသည်ရာခင်များအတွင်တို့ခုံစင်းကတီးနံတင်ကြသည်ရွာထဲမှဂျယ်လီဖာဘုံသမားများကကောက်သိမ့်နေသူများကြားတွင်လှဲလေသွားလာပြီးရာသမားများဤလှောက်ရှားမှုနှင့်စီဝါကြိုက်အောင်ဘုံများကိုတီးကြသည်ရာသမားများကလည်းတချင်းသိဆိုကြသည်ဖခင်များနှင့်အတူလှုပ်လှုပ်နေကြသည်ကွန်တာနှင့်သူ့အဖော်များမှလည်းချွေးတွေတန်တွေနှင့်ဖြစ်သည်ဖခင်များနှုတ်ပိထားသည့်မြေပဲပင်များကို မြည no ်ကြ e ီးငယ်မျ made made ားဆင anyway, ်အ you know ောင်ခပီးကြရခြင်းဖြစ်၏။နနက်ပိုင်းအချိန်တစ်ဝက်ကုန်သွားတော့အခါနနက်ဆိုင်ကောက်ရိတ်တိမ်မားများနာကြသည်။ထို့နောက်ဒုတိယဆိုင်ဝင်သည်။ဝန်းတက်ချိန်တွင်ပျော်ရွှင်မြူးတူးသည့်အိုဟစ်တန်များကြာရသည်။နေလေစာလာပိုးသည့်အမျိုးသမီးကြီးများနှင့်မိန်းကလေးများအဖွဲဆိုင်းရောက်လာခြင်းကြောင့်ဖြစ်သည်။မိမများများသည်အိုးခွက်များကိုခေါင်းပေါ်ရွက်ကာရှေ့နောက်တယောက်ချင်းစီတန်း၍လာကြခြင်းဖြစ်သည်။ကောက်သိန်းပွဲတခြင်းများကိုလည်းတံပြိုင်တီဆိုလာကြသည်။တည်ယူလာသည့်အစားစာများကို ပုံသမားများနှင့်ကောက်ရိတ်တန်းသူများအားကျွေးမွေးကြသည်ထို့နောက်ရွာထဲမှနောက်တစ်ချိန်တူပါလူစီကြီးတီးတန်တစ်ချက်ထွက်ပေါ်လာသည့်အထိတရည်သမောအိတ်ကြလေသည်ပထမတစ်နေ့တာကုံစုံသွားချိန်တွင်တိမ်ထားသည့်ទីနတ်များသည့်ရာခင်းနှဲတွင်ဟိုးတဘုံသည်တဘုံပြန့်ကျဲလျက်ရှိသည်ချွေးလိန်လိန်ွှွန်တလူလူဖြစ်နေကြသောရာသမားများသည်အနည်းဆုံးချောင်းငယ်စီတို့ထွားကြပြီးအဝတ်များကိုချွတ်၍ရေထဲသို့ခုန်ဆင်းကြသည်တယောက်နှင့်တယောက်ရင်းနှဲပက်၍ကစားကြသည် ကြမောကြပြောင်းကြနှောက်ကြသည် အိမ်တို့ပြင်လာကြတော့အင်ရှင်မများဤမိဖို့ကြောင့်များစီမမိကိုငွေများနှင့်နီးလာတော့အတာဟင်းနှက်များကသူတို့အားစီကြုံနှုတ်ဆက်ကြသည်ကောက်တိန်ချင်းတွင်အစာကိုတနည်းရင်၃ချိန်ကြွေး၍ကြွေးသည်များအခါတိုင်းအတာဟင်းပါတတ်တီမှာသူတို့ရွာဤဒလိထုံစံတစ်ခုဖြစ်၏ထုံရကအစာကိုအဝအပြဲစားတော့ပြီးတွင်သူ့အမေအဝတ်တစ်ထည်ချုပ်နေသည်ကိုຄວန်တာသတိထားမိသည်ချုပ်နေသောအဝတ်နှင့်ပတ်သက်၍သူ့အမေကဘာမှမပြောသူကလည်းဆက်ဆက်စူးစူး လောက်၍မမီသို့တော်လဲနောက်တနေ့မနေ့ယာတော်သူသွားရန်ယူနေကြပောက်ပြာကိုကောက်ယူပြီးတကားမှအထွက်တွင်အမီကသူ့အာတစ်ချက်လှမ်းကြည့်ပြီးဟဲ့ကွမ်တာဘာဖြစ်လို့နေအင်းကြီးဝတ်မသွားတာလဲ ကွန်တာကဖြက်ကနေနောက်သို့လှည့်ကြည့်သည်ခြေတခုတွင်ချိတ်ထားသည့်ဒန်ဒီကိုအင်းကြီးတစ်ထဲမင်းညာကမှချုပ်ထားသည့်အင်းကြီးအသည်ကွန်တာသည်ဝမ်းတာလုံးဆို့နေတော်လဲသူ့အမီမတိအောင်ထိမ်းချုပ်ထားသည်သူ့အမီခန်းရွေတာဝေရသည်ဟုသောဟန်အမှုယာမျိုးဖြင့်အင်းကြီးကိုယူဝုတ်ပြီးတကားအပြင်ဘက်သို့ထွက်လာသည်အပြင်ရောက်သည့်နှင့်တစ်ပြိုင်နက်ကစုံပေါက်ရိပ်ပြေးသည်သူ့အဖော်များသည်အပြင်ဘက်တွင်ရောက်နေကြပြီးအားလုံးသည်သူ့လိုပင်ဖြစ်သည် သူတို့ဘဝအတွင်းပထမအ우ဆုံးအင်းကြီးဝတ်ကြရခြင်းဖြစ်သည့်ပြင်ခုံပေါက်ညှူးနေကြသည်နောက်ဆုံးကြတော့လဲသူတို့ဤကိုလုံးတီးခနာကိုအပေါ်ပိုင်းအတွက်ဖုံးစီရအဝတ်တစ်ထည်တော့ရလာပြီးမဟုတ်ပါလောအခုဆိုရင်သူတို့သည်တရဝင်ဒုတိယအဆင့်ကဖိုးမြဘဝတို့ဆက်ရောက်ခဲ့ကြပြီးဖြစ်ဤသူတို့လူကြီးများဖြစ်လာကြပြီးအခန်း၃0 พุงยะกะตู้มีเดะตู่ยอกหลาตอควันตาอิใสแทต๋วยนอะตวี่ตคุวนเย็นเสียอียะนี่ดันดีโกอิงจีวะทาดีโกยวาเดะมาหลุไทงกะมะเมนเบ้หนีจามีหะอูโตอะตวี่ผิดอีอะมันน่อตูดี้ยะนี่ตะเนหลงมะแย่มนาอลุหลุขะย่าอีโตดอเลเนเนกะลีมาเปมั้นเจ็มมิชตู่เน่เพียงญะเซ็งไอหนีจะฉิงตวนแลไอปโยเล่มีหูมะเทน อคูโซลินตูติอย่เวยยอกหนีไปไอ้ฉิ ka, ่งตึงไอ้มเปียวบาฆตู้อเมย์บินดาฆตูอาไอฉิ ka, ain, ่งอ่อหนอกจะดีอที่อเปญถั่วอยู่เล็บแภกข่วนปิ้วเหล่มีเช่นอิตูโดดเลยตูเทินดโลผิดมล่ะตูหนีลาเมย์ไอ้เปียวตวาทีนะจะไยแหน่ตู้อเมย์กะขาไทลูเป็นไอ้ไขนดิ ตุดันดิโกอิ้งจิโกฉุยอยู่ฉึ่ท้าเย็นเลยตฤบีดีเนาตนี่มเน่เน่สาซาจ๋งต่วนเลยควันดาอี้สิทธิ์ดีมช่วยมลั้นผิดเสตุอิ้งจิโกเป่ไม่หนีเลยดีซาตอกปีตอคาทูดีหนีกุยเลีหลั่นตอฉีหลั่นมยาพิ่งอุโมโรอี้แท้ๆตุถั่วหลาเกดีเต้ชิยอกตออคาทะนับกูไปอยู่ย่ะหนีดี တဲတ so ဲမ like ှအူမူရိုထွက်လာပြီးအသေးစားဂိုင်းလောက်လေးအစ်စ်တချောင်းသူ့လက်ထဲသို့လှမ်းပေးသောအခါကွမ်တာမှာအသက်ရှူမှားမတတ်ဖြစ်သွားသည်သူ့လက်ထဲရောက်လာသည့်ဂိုင်းလောက်လေးကိုငုံကြည့်ပြီးထို့နောက်သူ့အဖေမျက်နှာကိုမော့ကြည့်ပြီးဘာစကားပြန်ပြောရမှန်းမသိဒုတိယအဆင့်ကဖူးတစ်ယောက်မှရှိရမည်ပစ္စည်းတစ်ခုပဲဒီပစ္စည်းဟာမင်းပိုင်တဲ့ပစ္စည်းဖြစ်သွားပြီးပြမျက်ကိုရွေးတဲ့အခါမမားစင်နဲ့ပြတဲ့အခါမှာလည်းမင်းရွေးတဲ့ဟာကိုမလွှဲစင်နဲ့ထီအောင်ပြ ကွန်တာကဟုတ်ကဲ့ပါဟုသောစကားတခွန်းကိုသာပြောနိုင်သည်။ရှာကကတ်နေတယ်လို့ဖြစ်နေသဖြင့်တိုးထပ်ပူရွေးပြောမရာ။နောက်ပြီးတော့မင်းခုဒုတိယအဆင့်ကဖိုးဖြစ်သွားပြီဟုအိုမူရိုကဆက်ပြောသည်။မင်းဒီအဆင့်ရောက်ပြီဆိုတဲ့အထိပေကဒီချိန်ကစပြီးမင်းစိတ်တွေကြောင်းရတော့မဲ။ကြောင်းလေတက်ရတော့မဲဆိုတဲ့အထိပေပဲ။မင်းဒီနေ့တိုမာနီတိုရီနဲ့အတူစိတ်ကြောင်းရမဲ။ तू နဲ့တခြားလူငယ်တွေကစိတ်ဘယ်လိုကြောင်းရလဲဆိုတာသိနေမိမယ်။ သူတို့ပြောသမ ्या ကိုကောင်းကောင်းနာထောင်မနှက်ပြန်ကြည်လည်းမင်းចောင်းစားတဲ့အိုမူရိုတဲဲသေးတို့ပြင်ဝင်သွားတော့အခါကွန်တာတီစိတ်ချက်များရှိရာတို့ကစုံဆိုင်သည်သူတင်ငယ်ချင်းစီတာဖာနဲ့ကစားဖို့အားလုံးသည်ဒန်ဒီကိုအင်းကြီးတဲ့များဝတ်ကဂိုင်းလောက်လေးကိုစီနဲ့ဖြစ်နေကြလိမ့်ပြီးအဖေမရှိသူများဤဂိုင်းလောက်လေးများမှာသူတို့ဤဦးလေးဦးကြီးတို့မဟုတ်အကူကြီးများကလုတ်ပြီးထားကြခြင်းဖြစ်သည် သူငယ်ချင်းများသည်စိတ်ချံများကိုဖြန့်ကာဇူညာစွာအိုဟစ်မီလီယဆီကြသောစိတ်များကိုအပြင်သို့မောင်းထုတ်နေကြသည်။တူမာနီတိုရီဤမီဘာနှပါမှာကွန်တာဤမီဘာများနှင့်ရင်းနှီးသူများဖြစ်ကြသဖြင့်အတူတွဲ၍စိတ်ကြောင်ခိုင်းခြင်းဖြစ်၏။ ကွန်တာသည်တူမာနီတိုရီအနီးသို့ကပ်မိအောင်စူးစားသည်။သို့တော်လည်းတူမာနီတိုရီသည်သူ့တငယ်ချင်းများနှင့်ကစင့်ကလေးအားဖြစ်နေသောစိတ်များကိုစူးစောင်းမိအောင်လုံနေရသဖြင့်သူ့ကိုမမြင်။မကြခင်မှာပင်စိတ်များသည်ဖုန်တထောင်းထောင်းထနေသောလမ်းပေါ်သို့ရောက်သွားကြလိမ့်။စိတ်များသည်အလွန်အပြေးတတ်သောသတ္တဝါများဖြစ်သည်ဟုကွန်တာထင်သည်။စိတ်များသွားသည့်ဇက်မှာလဲရွာနှင့်အလံများစွာဝေး၏။ဤများလောက်ဝေးလံသောနေရာကို သူ့အရင်ကတခေါင်းမြမရောက်ခဲ့ဘူးကြေပြန့်တော်မျက်ခင်းပြင်ပြည့်၍ခြုံများလဲပုံများသည့်တစ်ဖက်တွင်ရာခင်းများရှိ၍အခြားတစ်ဖက်တွင်တည်တော်ကြီးရှိသည်သူငယ်များသည်စိတ်များအားသူတို့နီသူတို့ဟန်ဖြင့်အုပ်စုခွဲကာတယောက်စီကတာဝန်ယူ၍ចောင်းကြခြင်းဖြစ်၏ပါလာသည့်အမဲလိုက်ခွေးများသည်တချို့ကစိတ်များအနီးတွင်လဲလျောင်းနေကြသည်တချို့ကတော့စိတ်အုပ်နှင့်မလန်းမကန့်တွင်လဲပတ်သွားလာနေကြသည်နောက်ဆုံးတွင်တူမာနီကကွန်တာအားတူနောက်လိုက်အဖြစ်အသီးမဲ့ပြူ သို့တော်လည်းဆက်စံသည့်အခါတွင်မူပိုးမှွာကလေးတစ်ကောင်လိုသဘောထားသည်မင်းစိတ်တစ်ကောင်ရဲ့တမိုးကိုတည်သလားဟုသူကမေးပြီးကွန်တာကအပြေမပေးမိမှာပင်တကယ်လို့မင်းຈောင်းစိတ်တစ်ကောင်ပျောက်သွားပြီဆိုရင် မင်းအဖေဟာစိတ်တကောင်ရဲ့တံဖိုးကိုမင်းတိအောင်ပြလိုက်မယ်ဟုပြောသည်စိတ်ចောင်းသည့်အခါသတိထားရမိအချက်များကိုလည်းတုံမာနီကသတိသည်အကယ်၍စိတ်ចောင်းတာပေါ်ရွွင့်သူမဟုတ်အပြင်းထုနေ၍စိတ်တကောင်သည်စိတ်အုပ်နှင့် क्वे ပြီးအဝေးတနေရာသို့ရောက်သွားပြီးဆိုပါကကြောက်စရာအဖြစ်များအများပြဖြစ်လာနိုင်သည်ဟုတုံမာနီကဆိုသည် "तू ကတဖက်မှတောအုပ်ကိုလက်ညှိုးထိုးပြပြီးတောအုပ်ဆက်ရှိမျက်ပင်ရှိကြီးများ၌ပုံနေလိရှိသောချင်းနစ်ကြီးများနှင့်စစ်သည့်ကြီးများက တစ်ချက်မြခုံအုပ်လိုက်လျင်စိတ်သည်သ जा စီဖြစ်သွားနိုင်သည်ဟုလဲဆိုသည်မင်းတို့ကောင်လေးတယောက်သူတို့နာယောက်သွားရင်တော့မလွယ်ဘူးဟုတူမာနီကပြောသည်စိတ်ငယ်တကောင်ထက်ကောင်လေးရဲ့အသားကပိုပြီးအရသာရှိမှန်းသူတို့ကသိတယ်ကွာကွန်တာကြီးမျက်လုံးများပြူးထွက်လာသည်ကိုကြည့်ပြီးအလွန်ကျိနဲ့အာရသွားတော့တူမာနီကချင်းသိ့များနဲ့စိတ်သိ့များထက်ပို၍ဆိုပြီးပို၍ကြောက်เสียကောင်းသူမှာ တို့ပေါ်နှင့်သူတပည့်လူမဲများဖြစ်ကြ။သူတို့သည်မြက်ပင်ရှိကြီးများချာမဝှေ့ွေချောင်းနေတကြကြ။လူတို့သည်အခါဆင်းွေဖန်းပြီးအလွန့်လွန်ဝေးသည့်အရက်ဒေတာတစ်ခုသောပေါကာစားပစ်ကြကြ။သူစိတ်ကျောင်းလာရာသည့်ငါးမိုးအတွင်ဇဖူလီရွာမတငယ်ကိုးယောက်အဖန်းခံရ၍ အင်းအန်းနှာရွာမြားမှကလေးအမျိုးအပြအဖမ်းခံခဲ့ရကြောင်းစသည်ဖြင့်ဆက်ပြောသည်။ကွန္တာသည်ဂျက်ဖူရီရွာမှကလေးများပျောက်ဆုံးနေသည်ဟုမကြားခဲ့ဘူးပေ။သို့တော်လည်းလူကြီးများကပြောပြ၍တိုးပေါ်အောင်ကြားရသည့်အခါတိုင်းအเจ้าဝင်တက်သည်။ရက်အင်းငယ်ခန့်အသည့်သူ့အမေတဲနှင့်ဂဲတပြက်အကွာအထီးများပင်မတွားဝွင့်မလာဝွင့်ဖြစ်ခဲ့ဘူးသည်ကိုသတိရမိသည်။ကွန္တာကြောက်နေမှန်သည့်တို့မာနီကတကားရီပိတ်ထားတဲ့ရွာထဲမှာမင်း!=လဲမလုံးချုံဘူးဟုဆိုသည်။ ထို့နောက်ဇဖူရီရွာထဲမှလူတယောက်အကြောင်းကိုပြောပြပြန်သည်။ထို့လူသည်စိတ်အုပ်တအုပ်လုံးရှင်တိမြအစားခံရသဖြင့်စီးပွားပြတ်သွားခဲ့သည်။တ Кня တွင်ရွာထဲမှတတိယအဆင့်ကဖိုးစင်းဝင်ငွေများစွာပျောက်သွားခဲ့သည်။ရွာသားများကစုံစမ်းကြသည့်အခါထို့လူ၏လက်ထည်၌တိုးဘော့ထံမှရထားသည့်ငွေများကိုတွေ့ရ၏။ရွာလူကြီးများအဖွဲ့ကစစ်ဆေးသည့်အခါထို့လူကတိုးထဲမှကောက်ရသည့်ဟုအစ်စ်ခံသည်။မကြခင်မှာပင်ထို့လူရွာထဲမှပျောက်သွားသည်။ မင်းကငငယ်လေးမှမမတ်မိတာကွာဟုတူမာနီကပြောသည်။အဲ့ဓာမျိုးတွေကအခုထက်ထစ်ဖြစ်နေတော့မဲ။မင်းယုံကြည်စိတ်ချရတဲ့လူရဲ့မျက်껙ကိုဘယ်တော့မှမသွာနဲ့။မင်းဒီနေရာလာပြီးစိတ်ချောင်းရင်လေမင်းစိတ်တွေအဝကြီးမရောက်စေနဲ့။လူမမြင်နိုင်တဲ့ခြုံတွေထဲမင်းမသွာစေနဲ့။အဲ့ဒါလိုဖြစ်သွားလို့ကတော့မင်းအဖေနဲ့မေကမင်းကိုနောက်ထပ်မြင်ရဖို့မလွယ်တော့ဘူး။ မတည့်ရက်နေတော့ကွန်တာတီကြောက်လွန်တစ်ဖြင့်တခုလုံးတုံရင်လျက်ရှိ၏တုံမာနီကတော့စကားကိုဆက်ပြောစေအကယ်၍ကြောင်ကြီးတကောင်စစ်တဲတော့မဟုတ် တိုးပေါ်တူလူဖြူကမိမသွားခဲ့သည့်တိုင်းအောင်ဆယုတ်ထဲမှစိတ်တကောင်ဝေးရာရောက်သွားလျင်ဒုက္ခကြီးကြီးနှင့်ကတော့တွေ့ရမှုများသည့်ဟုသူကဆိုသည်ဆယုတ်ထဲမှခွဲထွက်သွားသောစိတ်သည်အခြားရာသမားတစ်ယောက်၏အခင်းထဲသို့ဝင်၍စားတတ်သည်စားလောင်နေသောစိတ်တအုပ်သည်ရာကင်းတခင်ကိုကုံအောင်စားရနိုင်မြောင်းမြူတအုပ်တို့မဟုတ်တောဝဲအုပ်တအုပ်ထက်ပို၍မြန်သည်ဟုဒူမာနီကပြောသည်ဝန်းတဲချင်းတွင်ဒူမာနီဤမိခင်ကထုတ်ပေးလိုက်သည့်နေလေစာကိုအတူတူစားကြသည် ယခုမှစိတ်ဆကြောင်းရသောလူငယ်များသည်သူတို့ပပတ်လေ၌မြက်စားနေကြသည့်စိတ်များအပေါ်ရခင်ကလူပေါပေါတန်တန်သဘောမထားရေတလီတစာဖြစ်လာကြသည်စားတော့ပြီးကြသောအခါတူမာနီတို့လူစုသည်အနီးအနားရှိတပင်ကြီးအောက်တွင်ဝင်၍လဲသူကလဲပြီးအချို့ကသူတို့တပည့်များနှင့်အတူတခါမှမပြည့်ရသေးသောဂိုင်းလောက်လေးများနှင့်ငက်ပြတ်ထွက်ကြသည်ကွန်တာနှင့်အချို့အပေါင်းအသင်းများသည်စိတ်များကိုခက်ခဲပြင်းမှန်းစွာဖြင့်ထိန်းချောင်းနေကြရဤအတွေ့အကြုံရှိနေကြသောသူငယ်များ ကအောလိုက်ငောက်လိုက်စူလိုက်ပူလိုက်ကျင်းလိုက်မောင်းလိုက်လှုပ်ကြသည်ကိုခံကြရသည်တခါတရံဆောကားမိုကအပြောဆူခံရ၍တခါတရံကြတော့ရေမောပြောင်လောင်ခြင်းကိုခံကြရသည်စိတ်မြားဤနောက်မှအပြေလွာမလိုက်ရသည့်အခါများတွင်ကွန်တာသည်တောအုပ်စီတို့လှမ်းကြည့်က"သူအားခုံအုပ်ကြိုက်စားမိသတော်ားရှိလိမ့်မလား"ဟုတွေးကြောက်သည်မွလဲလာသည့်အခါစိတ်မြားမှာအစားအတော်ဝနေကြလိမ့်ပြီးထိုအခါတွင်တူမာနီကကွန်တာအားလှမ်းခေါ်ပြီးမျက်နှာခတ်တီးဖြင့် မင်းကမင်းအတွက်ပါငါကထิ้งခွေပေးလိုက်မယ်လို့ထင်သေးသလားကွာဟုမီးသည်ထိုအခါကြမ္မာပင်ညနေဆောင်း၍စိတ်အုပ်များယွာပြန်လာတိုင်း စိတ်ကြောင်းသားများထင်းတရွက်စာထန်းထန်းလာကြသည်ကို क्व န္တာသတိရသည် क्व န္တာနှင့်တုတငေခြင်းများသည်ထင်းချောက်များကြပြကြရှာဖွေကြသည် क्व န္တာသည်သူ့ခေါင်းနှင့်ရွှဲနိုင်လောက်သည့်ထင်းချောက်များကိုစုကြည့်သည်သို့တော်လည်းတူမာနီကနဲသိသည်ဟုဆိုကထင်းဆအနေငယ်ထတ်ထဲ့သည်ထင်းစည်းများမနိုင်တနိုင်ရွက်ထာရသည် क्व န္တာနှင့်သူ့အဖို့များသည်ရွာအပြန်လန်းကိုသူတို့ထပ်ပိုး၍တည်နေကြသောစိတ်များနှင့်ခွေးများနောက်မှ အမောတကောလိုက်လာကြရသည်သူတို့ဤစိတ်ကြောင့်နီးပြဆရာများကားတော့เท신းများကိုရွက်ကဒုရုတီထိုးသွာနေကြရသည်ကွန်တာတို့လူအုပ်ကိုကြည့်၍တဝါဝါတဟားဟားပြောင်လောင်ရေလာကြသည်အဆမတန်ပင်ပန်းလျက်ရှိသောကွန်တာသည်ရွာကိုမြလိုက်တော်အခါရင်နှဲ၌အေးသွားသည်သူရွာသည်သူမျက်စိထဲတွင်ဤများလောက်တရားလှပသည်ကိုတကားမှမကြုံခဲ့စဖူးဟုထင်သည် မီတို့ပင်ဖြစ်စေ၊ क्व န္တာဤကောင်းပေါ်မှာချင်းစီသည်ဘာမှမဖြစ်ဘဲနဲ့ចောင်းစီယာព្រិမာစီဆေးဤឆံဝင်ထဲသူឆ្ជ្ឈောမောမောဆ ਾਇ ရောက်သွားသဖြင့်တပ်ပြင်းချနိုင်ခဲ့၏။မနှက်ပြက်မနှန်းဆိုလျင် क्व န္တာတို့လူစုသည်ဤစီယာထ၌ပညာသင်ယူကြရတော်မူမည်မဟုတ်ပါလား။နောက်တ႕နေမနှက်နက်စာစားပြီးတွင် क्व န္တာတို့သည်တិតသားເຕိမ်បုံတစ်ချက် ငက်မွေ so first, beans, ans, case, းမှင်တန်တစ်ချောင်းရင်းနှင့်ရောလိုက်ရင်းမှင်ဖြတ်သွားမိချက်ကိုများထဲ့ထားသောဝါးပူးတပူးစာတိစာတင်ပြစ္စည်းများကိုကိုစီပိုက်ကမဝင့်မရေခြေလန်းများဖြင့်စာတင်အဆောင်တွင်သို့ဝင်ခဲ့ကြသည်ဆရာက"သူတို့အားသူတို့ကြောင်းနေသည့်စိတ်များထက်ပူ၍မှိုက်မဲသောတတော်များသဖွယ်ဆက်ဆန့်သည်"ပထမတွင်အားလုံးကိုထိုင်ခိုင်းသည်ထို့နောက်လက်ထဲမှကျိန်ကိုဝင်ကာသူတို့ကြား၌ရှောက်သွားပြီးလေးဘက်ထောက်ခိုင်းသည်ပြီးတော့လိုက်နာရမည့်စည်းကမ်းများကိုပြောပြသည် သူ့ဤဆုံးမမှုကိုနားခံကြရမြည်သူခေါ်လျင်ချက်ချင်းလာရမြည်အတန်းထဲတွင်စားတဲ့နေခိုင်သူကဘာမှမမေးဘဲနဲ့စကားကြည်လောင်စွာမပြောရဤစီကန်းကိုမလိုက်နာပါကကျိန်လုံးစာကံကောင်းကြွေးပြီးမိဘများထံပြုမိဟုဆရာကသူ့လက်ထဲမှကျိန်ကိုတရှိွှီရှိမြီအောင်ဝိယံ၍ပြောသည်။အောင်းချိန်မှာနနက်စာစားပြီးဒီချိန်နဲ့စိတ်ကြောင်းပြန်လာပြီးလင်ပြီးချမ်းတဲ့ချိန်တက်ရမြည်။ကျောင်းနောက်ကြပါကလည်း သူထုံးစံအတိုင်းပင်အပြစ်ပေးခြင်းခံရမည်ဟုဆရာကဆိုသည်မင်းတို့ကလေးပေါ့ဆတွေမဟုတ်တော့ဘူးမင်းတို့မှတာဝန်တွေရှိလာပြီဟုဆရာကပြောသည်တာဝန်ကြည်အောင်လုပ်ကြရမယ်စီကန်းချက်များချမှတ်အပြီးတွင်ဆရာကထုံးနှင်းညက်နေစာတင်တန်းတွင်ကိုရံချန်းစာကြပြများတင်ကြားကြရသည် ရင်ကြပြများကိုအလုံးအလွတ်ရအောင်ချဲ့၍ပြန်စူပြနိုင်ရမည်ဟုဂျညာသည်ထို့နောက်ចောင်းသားသည့်များကိုအတန်းဖြုတ်လိုက်သည်ထိုအချိန်တွင်စိတ်ကြောင်းနီးပြများဖြစ်သည့်ចောင်းသားဟောင်းများရောက်လာသည်တို့တို့ကကြည်ရသည်မှာများစွာဆိတ်လုရှားနေကြပုံရ၏ယင်းនេះတို့တို့အတွက်ဆာမူပွဲကြီးရှိနေသည်မဟုတ်ပါလား စာမီးပွဲတွင်သူတို့သည်ကိုရံကျန်းစာထဲမှစာပုတ်များကိုအလိုရရစွာပြားချရမိဖြစ်ပြီးအရက်စာများကိုရေးပြားချရမိဖြစ်၏။ဤစာမီးပွဲသည်တတျာဆင်ကဖိုးဘွားတွင်သူတို့ရရှိကြမိအဆင့်အတန်းနှင့်ဆဆက်ပသက်နေသည့်ဖြင့်သူတို့အတွက်အလိုရကြီးသည့်စာမီးပွဲတစ်ခုဖြစ်ချေသည်။ထိုနေ့အဖို့ကွန်တာရိုအုပ်စုသည်စိတ်ပြားအားချမ်းများအတွင်းမှသူတို့ဘာသာသူတို့ထုတ်၍စကြံမြက်ခင်များစီတို့သူတို့ဘာသာသူတို့မောင်းပို့ကြရသည်။အတွေ့အကြုံနေသေးသောကွန်တာရိုလူစုသည် စိတ်မျ am am ားန like e ေရရွ to <lak> ှေတိုင်းလိုက်လံ၍ဩချ हिजजा ပြမောင်းချနှင့်အလौရှုပ်နေကြပြီစိတ်များဖို့လဲရခေနှစ်များကားလောက်လွတ်လပ်မှုမရှိသဖြင့်ခါတိုင်းလဝဝလင်လစားရပုံမပေါ်ကွန်တာကလည်းသူဘဝသည်စိတ်အုပ်များလိုနောက်မှအတင်းလိုက်ခဏရသည်ဟုခန်းစားနေရ၏ တဏျာယာယအတွင်းထိုင်၍တူဘွားဤလက်ရှိအပြောင်းလဲကိုစဉ်းစားလိုက်သည့်အခါတိုင်းသူ့စိတ်ထဲတွင်ဘဝဝင်မကြသည်လို့ဖြစ်ရ၏။သူ့တွင်လှုပ်ရှားတစ်ခုရှိသေးုံများမက။သွားဆရာနေရာတစ်ခုလည်းရှိသေးသည်ဟုစိတ်ထဲတွင်ခံစားနေရ၏။မိတို့ပင်ဖြစ်စေအခုလောလောဆယ်မှာတော့တနည်းလုံးစိတ်တွေចောင်းနေရသည့်အလို့နနက်စားစားပြီးတစ်ကြိမ်နဲ့ညနေခင်းစိတ်ချောင်းအပြန်တစ်ကြိမ်နှစ်ကြိမ်တိတိဧရာဖင်းចောင်းဆရာနေအချိန်ကုန်ရသည့်အလို့စားသည့်အလို့များလုံနေရသဖြင့်သူ့မှာရခင်ကားထပ်ပိုး၍အလေးနက် เต้นผิวไถติอตรีมะโกเป็นตรีพุเฉยไม่ยาติอคัน7 မြေပဲသိန်းအပြိ့တွင်မိမများအီစဘာသိန်းသီးလုပ်ငန်းဆာသည်သို့တော်လဲမိတိခင်မွန်တယ်မှတို့ဇနီးများအားအကူအညီမပေးကြစီတာဖာနှင့်ကွန်တာတို့လိုသူငယ်များကပင်လင်တို့မိခင်များအားအကူအညီမပေးကြချေအပေเจ้าဟုမူစဘာဆိုင်ပြူရင်၏ရိတ်သိန်းရေးလုပ်ငန်းသည်မိမများသာလင်လုံရမိအလုတ်တစ်ခုဟုဓလိထုံးစံကတတ်မှတ်ထားခြင်းကြောင့်ဖြစ်၏အာယုံဦးလင်းရောက်တန်းချိန်တွင်ဘင်တာသည်သူငယ်ချင်းဂျန်ကီတူလေးအပါအဝင်အခြားမိမများအနေဖြင့် သူမဲဝင်နေပြီဖြစ်သောစဘာခင်းထဲသို့ရောက်နေပြီဖြစ်၏ရွှေရောင်စဘာပင်များကိုရိတ်သိမ်းနေပြီဖြစ်၏ရိတ်ပြီးသောစဘာပင်များကိုချက်ချင်းမတဲ၆အတွင်းစီရန်စဘာခင်းထဲမှာပင်ပြစ်ထားကြသည်ရက်အနည်းငယ်ကြာမှလှေပေါ်တွင်၍ရွာတို့တည်ယူသည် ရွာရောက်တော့အင်းရှင်မများနဲ့သားသမီးများကသင့်တဲ့ယူကစတိုးတဲသေး၌အထက်လိုက်ဆင်း၍ပုံထားလိုက်ကြလေသည်မိန်းမများအနေဖြင့်စပားများတိမ်ပြီးသွားပြီဖြစ်တော်လဲနားရက်အားရမှု၍မရှိသေးပေဝါကောက်ချင်းဖြင့်ရောက်ကြများ၏လုပ်ငန်းခွင်တွင်ဝင်၍ကူညီကြရပြန်သည်ဝါပေများကိုပူပြင်းသောနေရောင်အောက်၌ပြထားခဲ့ကြသည်မှကြာပြီဖြစ်၏ဝါဆိုသည်မှာအချောက်ခန့်၌လေးချီကောင်းရလေဖြစ်သည်မဟုတ်လား လူတိုင်းသည်ဂျက်ဖရီရွာဤနစ်စင်ကျင်းပမြဲဖြစ်သောကောက်ရိတ်သိမ်းပွဲကိုမျိုးလင်းဆောက်စားနေကြသည်ပွဲတော်မှာခုနှစ်ရက်ကြာကျင်းပမည်ဖြစ်၏အမျိုးသမီးများမှာလည်းသူတို့မိသားစုများအထက်အဝတ်အစားအစ်အမများကိုကဒုတ်ကြက်ထုတ်လှုံနေကြသည်ချင်းငင်သည့်အလုတ်ဖြစ်မအောင်လက်ဖြစ်နေသောဗင်တာကကွန်တာအားကလီထိန်ခိုင်းထားသည်ကွန်တာသည်သူငင်ငယ်လာမင်းအပေါ်တွင်စိတ်မရှိနိုင်အောင်ဖြစ်လျက်ရှိတော်လေ ตุအမီတီအောင်မพอပြရဲ့တိတ်တဆိတ်ကြိတ်၍သာစိတ်ငြင်းလျက်ရှိ၏သို့တော်လည်းตุအမီကตุอาရွာရက်ကံတမဒင်โบဒင်မာထံခေါ်သွားသည့်အခါပြုံမြူရပြန်သည်လက်ရက်ကံစင်ပေါ်၌အဝဆများဖြစ်လာသည်ကိုကြိယာတီမှသူအတွက်စိတ်ဝန်စားเสียဖြစ်သည်ရက်ကံတမထံမှယူလာသည့်အဝတ်များကိုตุအမီကတက်ခေါက်ဖြင့်ထုထောင်းပြီးအပြရာအောင်ဆိုသည်ဇဖူရီတရွာလုံးရှိမိန်းမတိုင်းကနှီးလန်းထားသည့်အနီအစိမ်းအဝါအပြာ အဝတ်စများသည်ရွာတဲရှိခြုံပုတ်များပေါ်တွင်ပြည်လျက်ရှိလျာတရွာလုံးကိုအရောက်မျိုးစုံဖြင့်တစားဆင်ပြီးထားသည်ဟုဖြစ်လျက်ရှိလေသည်မိမများမအားမလပ်ဖြစ်နေချိန်တွင်ရောက်ကြများကလည်းတို့တာဝန်နဲ့တို့အလုပ်များလျက်ရှိကြ၏ကောက်ရိတ်သိမ်းပွဲမတိုင်မီပြီးစီးအောင်လုပ်ရမည်ဟုသတ်မှတ်ထားသောအလုပ်များဖြစ်သည့်ပြင်တတ်တော့ရိုက်ပြီးလုပ်ကြသည် ဝလုံးရှိကြီးများဖြင့်ကာယံထားသောရွာ CEO ပေါက်နေသည့်နေရာများကိုစနစ်တကျပြန်ပါကြသည်မိုးကြောက်လေကြောက်ပျက်စီသွားသောွှန့်တဲများကိုပြန်လည်ပြုပြင်ကြသည်ခေါင်မိုးများကိုအစ်စ်ပြန်မိုးကြသည်မကြာမီလက်ထကျတော်မူဇုံတွဲများအထက်တဲအစ်စ်များဆောက်လုပ်ကြသည်ကွန်တာစီတာဖာနှင့်သူတို့အဖော်များအတွက်ကာတော့ဤအချင်းဒီအချင်းကောင်းဖြစ်သည်ရွာတဲတွင်လွတ်လပ်စွာဆော့ကစားကြသည်ဂိုင်းလောက်လေးများဖြင့်မိငင်းသမများကိုလက်တဲဆန်ကြသည် ကွန်တာဤငီလာမင်းတို့လိုကလေးငယ်များသည်ပင်လည်လှလဆွာသွားလာလှရှားခွန့်ကိုရနိုင်ကြ၏ယခုလိုချင်းတွင်ရွာသေးရှိအဖွားအူအာလုံးအလုံများလျက်ရှိကြသည်ဖြစ်ရာကလေးငယ်များအားသိပြီကူဆိုင်မကြည့်နိုင်သူတို့ခမည်းရွာသေးရှိအပြိုမများအထွတ်သထုံးစင်ရက်များလုံးနေကြရသည်အပြိုမများကလည်းပွဲတော်တွင်စင်မြန်းမှုအထွတ်လက်ရကုန်းကောင်းနဲ့လှလှပပစထိုးစင်ရက်များကိုမှစည်းကြီးပေး၍ဝဲချင်ကြသည်မဟုတ်ပါလား စဒိုးဆင်ရက်နှင့်သဘင်တူများလောက်ရနိုင်လက်ရအကောင်းဆုံးဟူနမေကြီးသူမှာအဖွားအိုညိုပိုတူဖြစ်သည်ညိုပိုတူကိုရွာသေးရှိမိမတိုင်းကသဘောကျသည်တခြားသောမဟုတ်အိမ်ထောင်ရှင်မိမများသည်ခင်မုန်းတေများအပေါ်အမြဲတစေအစွမ်းကုန်ယူတီကျိုးနွစွာဆက်ဆက်မီဟူသောရှေဟောင်ဒလိထုံးစံကိုပြောင်ပြောင်တင်းတင်းဆန့်ကျင်သည့်အ textwidth ဖြစ်၏ဤစဉ်နနက်တိုင်းညိုပိုတူသည်သူ့တဲရှိ၌နွားရီတစ်ချက်ခင်း၍ထိုင်းကနေစာကိုအကြနာလှုံရင်း စတိုးဆိုင်ညက်များလှုပ်နေလေရှိသည်သူ့အနေဖြင့်မိမြအလောက်များနေစေကာမူသူရှိမှယောက်ျားတယောက်ဖြတ်သွားတိုင်းမြင်သည်မြင်တိုင်းလည်းဟင်းဟုမလိုတမာတန်ဖြင့်ရေရွတ်သည်ဟိုအကောင့်ကိုကြည်စမ်းမအောင်သူတို့ကူသူတို့ယောက်ျားတွေတဲ့အခုမှကြီးကျယ်နေလိုက်ကြတာငါခက်တော့ကယောက်ျားတွေဘားလဲငါတို့လူလူတွေပါပဲဟဲ့ဟု ဩဒီဟစ်တဲ့ရေရွတ်သည်ထို့ကြောင့်လဲရွာထဲမှယောက်ျားများသည်မြို့ပေါ်တူဣရှာကိုကြောက်သဖြင့်ဝဝေးမှရှောင်ကြသည်ခုလိုချိန်တွင်ဒုတိယဆင့်ကဖိုးစည်းဝင်မိင်္ဂလီများသည်အမိများနှင့်အမများအားကူညီကြရသည်ဆေးမျက်များနှင့်ဟင်းခတ်အမွှေးအကြိုင်ရွက်များစုဆောင်းကြရသည်ရလာသည်။များကိုနှီးလန်းကြရသည်တီးနိုင်များထောင်းကြဖြုတ်ကြသည့်အခါတွင်လဲလိုအပ်သလိုကူညီလှုပ်ကင်ပေးကြရသည်လဆန်းတီနှင့်တပြိုင်နက်ဂမ်ဘီယာနှင့်အတွင်းရှိကျေးရွာအလုံး၌ကောက်သိမ်းပွဲ မြချင်းပါကြတော့မည်ဖြစ်၏စန်းစားလာမထွက်မီရက်အနေငယ်များအလို့တွင်ဇဖူရီနေရအနက်ပြားမှဆိုင်းတန်ဘုံတံများထွက်ပေါ်လာသည်ရွာထဲမှအတီးမှောက်သမားများသည်သူတို့၏တူရိယာပစ္စည်းများကိုအကြနာခင်းကာအတီးမှောက်လေးချင်းကြလိမ့်မည်သူတို့၏တူရိယာများတွင်ဂျိုး၂၄ချောင်းတက်ကိုရာဂျိုးတက်တူရိယာများဘုံများနှင့်အရှိအယွေအမျိုးမျိုးဖြတ်ထားပြီးဝါးများအောက်မှဘူးချောက်များဂျိုးနှစ်ချီွေတွဲလောင်းစွဲကဒုတ်ဖြင့်ခောက်ရသော ပါလာဖွန်တူရိယာများပါဝင်သည့်ယခုဆိုလျင်ယောက်ျားအမျိုးစုသည်နာနည်နေနေနိုင်ကြလိမ့်ပြီးသူတို့သည်သစ်ပင်ရိတ်များအောင်း၌ဝိုင်းဖွဲ့ထိုင်ကာစကားစမြည်ပြောကြသည် အမရိုတို့ရဲ့များနဲ့လူငယ်များသည်ရွာလူကြီးများစီဝေးနေသည့်နေရာသို့မသွားကြ။ရွာလူကြီးများသည်ပွဲတော်နှင့်ပတ်သက်သောအရေးကြီးသည့်ကိစ္စရပ်များကိုဆွေးနွေးဆုံးဖြတ်နေကြခြင်းဖြစ်၏။ရွာထဲမှအကြီးအကျယ်အဖြစ်အငယ်ငယ်များသာရှိသောဗပုစီယာကြီးများသည်တက်တာတို့အွယ်ဆာအမျိုးမျိုးကိုစိတ်ရှိလက်ရှိခြင်တွဲက ပုံများထုလျက်ရှိသည်ကွန်တာတို့ကလေးတငယ်အုပ်စုသည်ဗပုစီယာများအနီးမှမခွာနိုင်ပွဲတော်ရက်တွင်ကာခုံသူများဤမျက်နှာ၌ဆွေရမိမျက်နှာဖုံများမှကြောက်ဆရာကောင်း၍အချို့မှာရင်မောဆရာကောင်းသည်အချို့ဗပုစီယာများကတော့လူနှင့်တရိษံယုတ်များထုလုံနေကြလေသည် ပင်တာပါဝင်အမျိုးသမီးများသည်ရေတွင်းသို့ရေခတ်ထွက်ချိန်များ၌အတင်းအဖျင်းပြောဖို့အချိန်အနေငယ်ရကြသည်ထိုမိနစ်အနေငယ်များသည်သူတို့အတွက်စိတ်အပန်းပြေစေရာအချိန်ဖြစ်၏သို့တော်လည်းကြမ်းချိန်များတွင်သူတို့မှာအလုံနှစ်လက်ပြတ်သွားသည်မရှိ ပွဲတော်ရည်နီလာပြီဖြစ်တော့လဲလှုပ်ရှားအလုပ်တွေကသဘုံသဖြင့်ကြီးကျယ်နေသည်တီမိသားစုအတွက်ချုံလုံနေသည့်ဝတ်စားများကိုအပီးတတ်ဖို့ရှိသည်ဤတဲများကိုတန်ရှင်းတည့်ရသောအောင်ရှင်းလင်းဖို့ကြံသည်ဤအစားအစာအချောက်ချမ်းများကိုရေစင်ထားကြဖို့လိုသည်ဤအသားကင်ရဖို့အတွက်ဆိတ်များကိုတက်ရအောင်မည်ဖြစ်၏ထို့အရာထက်ပူ၍ရေးကြည်သည့်အလုံမှာပွဲတော်ရည်အတွက်တို့ကိုတို့အလှဆုံးဖြစ်အောင်ပြင်ဆင်ဝတ်စား၍ထွက်နိုင်ဖို့ဖြစ်လေသည်ကိုလုံးကူထဲအလုံအမင်းကြီးထွားလွန်းသည်ဖြင့် ယောက်ျားကြီးများနဲ့တူနေသောမိမ့်မပျို့ချူသည်တပ်ပင်များအောက်တွင်ပြေးလွှားမြူးထူးနေကြသည်။ကွန်တာသည်သူတို့အားကြိကဘဝဝင်မကျဖြစ်လျက်ရှိ၏။သူတို့လုံနေပုံများသည်ပြန်တန်တန်နန်တန်တက်နိုင်လွတ်သည်ဟုထင်မိ၏။ဤမိမ့်မများသည်လမ်းလျှောက်ရ၌ပင်လျှင်မိမ့်မများနှင့်တူအောင်မလျှောက်နိုင်။ယောက်ျားများကဘာကြောင့်သူတို့ကိုစိတ်ဝင်တစားကြည့်နေကြပါလဲ။သူတို့နေဖြစ်နားမလဲနိုင်အောင်ဖြစ်နေသည်။ ဤအုပ်စုထဲမှာမင်းမပြိုအချိုဤထူးခြားမှုကိုသူသတိထားမိသည်သူတို့နှုတ်ခမ်းများသည်လက်သည်စောက်ခန့်အရွယ်ထိရောင်ရမ်းနေသည်အတွင်းနှုတ်ခမ်းများကိုစူးများဖြင့်ထိုးဖောက်ကချက်ခိုးများနှင့်မဲနက်နေအောင်တုတ်လိန်ထားခြင်းကြောင့်ဖြစ်၏သူအမိပင်ဒါသည်ပင်လျင်ရွာတဲရှိအသက်၁၂မိုးရွယ်ကြော်သည့်မိန်းကလေးများလို့တလို့ညစဉ်ညတိုင်း ဖူဒါနိုရွက်များထောင်းရင်းနှင်းပြုတ်အေးခမ်းပြီးသူ့ခြေထောက်တွေနဲ့လက်ဖဝါးတွေစိမ့်နေသည်ကိုမြင်ခရပြု၏မဲသည့်ထမဲပြီးနှက်သည့်ထနှက်သွ óa အောင်လုံနေချင်းဖြစ်၏ဘเจ้าအခုလိုလှောက်တာလဲအမီးဟု क्व န်တာကမေးဘူးသည်သူ့မိကမဖြစ်။တွားကစားချီဟုတာပြော၍မောင်းထုတ်ခဲ့၏ထိုအခါသူ့အဖေထန်သွား၍မိသည်မိမတယောက်ဟာအသားမဲလီလှားလီပဲဒါကြောင့်လှောက်တာဟုအဖေကဖြေသည် ဘာပြုလို့မဲလီလှလီဖြစ်တာလဲဟုကွမ်တာကထမီးသည်ထို့ကအိုမူရုကဖြေသည်တနေ့ကျရင်မင်းနားလေလာမှာပါအခန်းစနေ အရုံတက်ချိန်တူပါလိုပုံကြီးတီးတန့်ကြလိုက်တဲ့အခါကွန္တာသည်အိအာမခုံရွှေ့ထလာသည်ထို့နောက်သူသည်စီတာဖာလိုနှင့်အတူလူကြီးတွေနဲ့ရော၍ပိုးစာပင်ကြီးစီတို့ပြေးသည်ရွာမပုံတမများသည်တစ်ပင်အောက်တွင်နေရာယူကာပုံများကိုတီးခတ်နေကြလိမ့်မည်သူတို့သည်ပုံများပေါ်ငုံ၍ငုံ၍អော်ရကြသည်တင်းချက်နေသောစိတ်ရည်များပေါ်၌ဝဲပြန်လွှားနေကြသည့်သူတို့လက်များသည်သွက်လက်လျင်မြန်လို့သည့်ဖြင့်ယိုးကနေရိတ်ကနေတာမြင်ကြရသည်အဝုတ်စ်များဝှက်ထားသည့် ပါပရိတ်သတ်ဒီမှာရက်ွေကြည်နေကြသည်မကြခင်မှာပင်သူတို့ထဲမှလူများသည်တယောက်ပြီးတယောက်လက်များလှောက်ရှားကြသည်ပထမတွင်ဖြည်းဖြည်းတတ်တာနောက်တော့မြန်လာသည် နောက်ဆုံးကြတော့ပူွေးပူွေးမြည်လာသည်တဖြည်းဖြည်းနဲ့ပရိတ်သက်တီတယောက်မကျန်ဝီွေကားလာကြသည်ဤအခန်းနာမျိုးဤပွဲသဘင်မျိုးနဲ့ဤအကမျိုးတွေကိုကြွန္တာမြင်ဖူးခဲ့သီမှာအကြိမ်ပေါင်းများလာပြီစိုက်ပြိုးချိန်နဲ့ကောက်ရိတ်သိမ်းချိန်များတွင်လည်းအလုံးကားကြသည်ရောက်ကြတွေအမဲလိုက်ထွက်လင်းလည်းအလုံးကားကြသည် မင်္ဂလာဆောင်တဲ့အခါကလေးမိဖွားသည့်အခါနဲ့လူသေးသည့်အခါများတွင်လည်းအလုံးကကြသည်သို့တော်လဲယခုတကြိမ်တော့စိတ်လှရှားရသည့်အဖြစ်မျိုးနဲ့ဘယ်တော့ကမှမကြုံခဲ့ရရွာထဲမှာလူကြီးတိုင်းကတို့စိတ်ထဲ၌ရှိနေသည့်တို့ตาလင်းသိနေတော့အရာတစ်ခုကို သူတို့ခနာကိုယ်များဖြင့်ပြောပြနေသည့်အရေးလက္ခဏာများထင်ဟပ်နေသည့်တကိုယ်လုံးတွန့်လိမ်ကောက်ကွေးခုံပေါက်ကနေသူများထဲမှအချို့သည်မျက်နှာဖုံးများစွတ်ထားကြသည်။ထိုအုပ်စုထဲတွင်အဖွားအူညို့ပို့တို့ပါဝင်နေသည်ကိုမြင်သောအခါကွမ်တာအံ့ဩနေမိသည်။ကွမ်တာသည်ကောက်ခုံနေကြသူများထဲမှသူသည်တည်းမလူများအားလိုက်ကြည့်သည်။ကြောင်မက်ဖွဲကောင်သည့်အယုံမျက်နှာဖုံးစွတ်ထားသူများထဲတွင် ရွာပလီစယာကိုတွေ့ရပြန်၏ပလီစယာသည်တစ်ပင်တပင်၌ခိုကပ်သွားနေသည့်မြွေတကောင်တစ်ဖွဲတွန့်လိမ်ကောက်ကွေးလောက်ကလှည့်၍လှည့်၍ကနေသည်ကနေသူများထဲတွင်ညိုဘိုတို့ထက်အသက်ကြီးသူအဖွားဥကြီးများပင်ပါဝင်နေသည့်ကိုတွေ့ရ၏ထို့နောက်တူးမျက်လုံးများသည့်သူဖခင်အိုမူရိုအားမြင်လိုက်သည့်အခါပိုးွေပြူးကျလာသည်အိုမူရိုသည်ခုံွေပောက်ွေကနေသည်တူးခြေောက်များအောက်မှဖုံများသည့်တထောင်ထောင် ဘုံတံမျ片片满满ားသည်သူ့နာများကိုတာမကသူ့အ Ciò မျ辣辣ားကိုပါထိထိခိုက်ခိုက်ရှိသည်၊ क्व န်တာသည်သူ့ကိုယ်သူဘပြည့်ပြည့်ပြည့်မှန်မသိအိမ်မက်တစ်ခုမှတ်နေသည်နေရှိသည်သူ့တကိုယ်လုံးလှုပ်လာသည်အထူးသဖြင့်သူ့လက်များသည်အပြင်းထန်လှုပ်ရှားလာကြသည်ထို့နောက်အခြားသူများနိဒူអော်၍ဟိ၍ခုံ၍ပေါက်၍ကနိုင်မိလေဤမောပန်းလာသည်အခါ क्व န်တာသည်သူ့ကိုယ်သူထိန်းချုပ်ကာအပြင်းတို့ထွက်၍ခဏနားသည် သူဒူးများသည်အစမတန်ခြောက်လျက်ရှိဤထူဆန်သောခံစားမှုတစ်ခုသည်သူ့ရင်ထဲ၌ကိန်းအောင်းနေသည်ထိုညအမောတကုန်ဖြစ်ပြီးကွန္တာအိယာထဲရောက်သွားချိန်အထိဘုံတန်များကြာနေရဆဲပွဲတော်ဤဒုတိယညမွလွဲပိုင်းတွင်ဂုံပြုတ်ပွဲလုပ်သည်တန်းစီနေသောလူဒန်းကြီးဤရှေ့ဆုံးတွင်အီရာဖင်းခေါ်ចောင်းစရာအလီမာမူခေါ်ပလီစရာရွာလူကြီးများ မောက်ဆိုးများနပန်းသမားများနှင့်လွန်ခဲ့သောကောက်သိန်းဘွဲမှဤနစ်ကောက်သိန်းဘွဲတို့ကျင်ပချင်းအထိကာလအတွင်းဇဖူရီရွာတရွာလုံးကောင်းကျိုးအထွတ်ထူးထူးခြားခြားဆောင်ရွက်ခဲ့သူများဟုဈေးရွာလူကြီးများအဖွဲ့ကသတ်မှတ်ရွေးချယ်ထားသူများကအစဉ်လိုက်နေရာယူထားကြ၏။သူတို့နောက်မှအခြားရွာသူရွာသားများကတချင်းဆို၍လက်ခုပ်တီး၍လိုက်ပါလာကြသည်။အတီးအမုတ်အဖွဲ့ကလည်းထုံးစံအတိုင်းပုံများကိုတီးခတ်လျက်ရှိကြသည်။လူဒန်းကြီးတီ၊မွေကြီးတကောင်တို့ဘွဲ၊ကွေးကောက် ရွာပြင်သို့ထွက်သွားပြီးခီးည့်တဲ့များခိုနားရာတပ်ပင်ကြီးကိုပတ်၍ရွာဘက်သို့ပြန်လှည့်လာကြသည်ရွာထဲရှိအိမ်တိုင်းမှာမိမ်မများသည်အိမ်ရှိမှဖျက်သွားသူတိုင်းအားစိမ့်တီကျက်တီမရွေးထွက်၍ဖိတ်ခေါ်သည်ခနာဝင်မအောင်စားတော့ပါအောင်စသည်ဖြင့်ဖိတ်မှန်တကားပြုသည်သူတို့ချက်ပြုတ်ထားသည့်အစားအစာများကိုခြကြွေးသည်ကွန်တာနှင့်သူ့အဖော်များသည်အိမ်တိုင်းသို့သွားကာအစားအစာများကိုဗိုက်ပြဲဗိုက်လန်စားကြသည် စားကြသည့်အသားများမှမျိုးစုံသည်ပေါလိုက်များလိုက်ပုံမှအရှံပယ်ပင်ဖြစ်သည်တအိမ်ဝင်တအိမ်ထွက်လဲ၍မစားကြသည့်အချိန်များတွင်ကွန္တာတို့လူစုသည်ရွာပြင်ရှိခီးတဲ့များနားခိုရာတပ်ပင်ကြီးစီသို့ပြေးသွားကာအဲ့ဂျူလုကြသည်အချို့သောခီးတဲ့များသည်ရွာတွင်ရပ်နာ၍ညာအိတ်ကြသည်အမ ्यास ုကတော့ခဏတစ်ဖြုတ်ဝင်လာပြီးနောက်တစ်ရွာရှိကောက်တဲ့ပွဲတော်သို့အချိန်မီရောက်အောင်ခီးဆက်ကြသည်ခီးတဲ့များထဲတွင်အယောင်းဝဲသမားများလည်းပါဝင်သည် ဆီနီဂယ်နေသားများသည်သူတို့ယူလာသောရောင်စုံအဝတ်ထည်များကိုရောင်းချကြသည်အချို့ကတော့အကောင်ဆုံးနိုင်ဂျီးရီးယားကိုလာဘေးအိတ်များတင်လာကြဤချောင်းဘက်မှလှိများနှင့်ဝင်လာသည့်ဂုံတေများကတော့မင်းနယ်၊နွားတရေ၊ပြားဖယောင်း၊ပြားရည်စသောပစ္စည်းများနှင့်ဖလေရန်စားအိတ်တွေတင်လာကြသည်ရွာထဲမှအဖွားဦးမြို့ပို့တူပင်လျင်ကျွေစီတပြားတစ်ချပ်ရရှိဖို့အတွက်ဈေးတွေလုံနေသည်သူဒီရှောက်ခါမြင့်များကိုကြကြနနချောတက်က တံပူတံကလေးများလောက်၍အစည်းကလေးတွေစည်းသည်ပြီးတော့တစည်းလျင်ကျွေဆွေမီ၍မီများဟုဈေးတမတ်၍ရောင်းသည်။ရှောက်ခါမြက်တံပူသည်သွားများကိုခိုင်းပါစေယုံများမကကတွင်ကိုပါတန့်စင်စေသည်မဟုတ်ပါလော။မိဆာဒိတ်တိကုံးတဲ့များကြတော့ဂျဖူရီရွာတွင်ဝင်၍မနာခတ်တတုတ်ကြောဖြတ်သွားကြသည်။သူတို့ကြတော့ဈေးရွက်ကြီးနာမှုန့်နှင့်ပြားရက်စသောတိတ်တိများသာတုံးဆွဲသည့်ကုန်းပစီများပါလာသည်။ မွ슬င်ဘာသာဝင်မန်ဒင်ကာလူမျိုးများသည်လုံးဝအယက်တောက်ခြင်းဆဲလိတ်တောက်ခြင်းမပြုကြ။ထို့ကြောင့်လည်းသူတို့သည်ဂျဖူရီရွာကိုရှောင်ကွင်းသွားကြခြင်းဖြစ်၏။အိမ်မေါ်ကြနေသောရွာသူရွာသားများသည်နတ်တိုင်ဘုံတန်များကြောင့်နှူးကြရသည်၊နေ့စဉ်နှင့်အမျှရွှေဝီမှအတီးမှောက်သမာခီးတွေများဆိုက်ရောက်ကြရသည်။ကုရန်ဓမ္မတေးတစ်ခြင်းတိမောက်ရနိုင်ကျွမ်းကျင်သူများလည်းပါလာတတ်၏။ ဆာဟောဆရာများရောက်လာသည့်အခတွင်မူတရွာလုံးအုံအုံကျွတ်ကျွတ်ဖြစ်ကာသူဌေကဥအောင်းနေရာလူကြသည်အတိတ်ပုံပြင်များစစ်တရေကောင်းကြီးများနှင့်ဘုရင်များအကြောင်းနားထောင်ကြသည်ဘာသာရေးဆရာတယောက်ရောက်လာသည့်အခတွင်မူရှေးဖြစ်အတိတ်နမိများကိုဟောပြောသည်တခြင်းတေတူရောက်လာသည့်အခတွင်မူရှေးဟောင်းနိုင်ငံများဖြစ်ကြသည့်ဂါနာဆောင်းခီနှင့်မာလီနိုင်ငံများ၏ကြီးကျယ်ခမ်းနားခဲ့ပုံများကိုဖွဲ့ဆိုထားသည့်တခြင်းများနားထောင်ခွင့်ရကြ၏ ရွာထဲမှာအချို့လူများသည်တချင်းတဲအားအိမ်တို့ဖိတ်ခေါ်ကာလက်ဆောင်များပေး၍သူတို့ဘိုးဘွားပြီပဲများအကြောင်းဖွဲ့နှဲ့တီးကုံပြီးတချင်းဆူခိုင်းကြသည်ထို့နောက်တချင်းတဲသည်နောက်တရွာသို့ဝင်ရန်ခီးဆက်သည်ကောက်သိမ့်ပွဲတော်၏ဆတ္ထမနေ့မိုးလွယ်ပိုင်းတွင်သူဆန်းသောပုံတန်ကိုဂျက်ဖူရီတရွာလုံးကြားရ၏ပုံနှင့်စော်ကားမော်ကားပြုသည့်စကားများပြောနေခြင်းဖြစ်သည်ကွန်တာသည်ရွာပြင်သို့ပြေးထွက်လာခဲ့ပြီးဒေါသကြီးနေသောရွာသားများအကြားတွင်ဝင်ရိပ်ရက်သည်ပုံတန်သည်ဂျက်ဖူရီ နဲ့အလမ်းမဝေးသည့်ယွာတရွာမှလာနေခြင်းဖြစ်သည်သူတို့ယွာမှထိတ်ထိတ်ကျဲနဘန်းသမားများလာနေပြီဖြစ်၍ဂျဖူရီယွာမှနဘန်းသမားများပုံအောင်နေကြပြီတော့ဟုပုံများကပြောနေလိမ့်မည်နောက်မိနစ်အနည်းငယ်များအကြာတွင်ဂျဖူရီယွာမှပုံက မယိုရဲများလာရင်ကျိုးပဲ့ကုန်လိမ့်မည်ဖြစ်ကြောင်းပြန်ကြားပြောဆိုသည်ဤကဲ့သို့ပြန်ကြားလိုက်သည့်အတွက်တရွာလုံးပျော်မြူးလျက်ရှိကြလေသည်ရွာသူရွာသားများသည့်နဘန်းပွဲပြုလုပ်မိနေရသောအလူရက်ပြေးကြသည်ဂျက်ဖူရီနဘန်းသမားများသည့်ဒါလက်စ်ပေါင်းမီတို့ကလေးများဝတ်ကာသူတို့တစ်ကိုယ်လုံးချောပြောင်နေအောင်ပြားနှင့်တိရွတ်ရောထောင်းထားသည့်အရေးများဖြင့်တုပ်လိန်ကြသည်အော်ဟစ်တမ်းများထွက်ပေါ်လာသည်ပြိုင်ဘက်နဘန်းသမားများရောက်လာ၍ဖြစ်သည် ကိုယ်လုံးကိုယ်ထည်တုတ်တုတ်ခ ን ခိုင်နေအဆက်အပေါက်တမားကြန့်ခိုင်သောတရွာသားနဗန်းတမားများသည်ပြိတက်ကိုလုံးဝမကြည့်သူတို့ရွာဘုံတမားများနောက်မှလိုက်ကနဗန်းလုံးရမိတွင်သည်ဝင်လာသည့်အခါပြိတက်ကဆူညံစွာအော်ပါပီးကြသည်။နှစ်ဖက်ဘုံတမားများကဘုံတံဖြင့်အသင့်ပြင်းဟုအချက်ပေးသည်။ထို့နောက်လုံးဟုသောဘုံတံထွက်လာသည်။နဗန်းတမားများသည်တစ်ယောက်နှင့်တစ်ယောက်မျက်နှချင်းဆိုင်ကဝိုင်းထဲတွင်ခြလှပ်လှဲနေကြသည်။ နဖက်ပုံသမားများသည်ရှ िख က်ကမိမိတို့ယွာမှထင်ရှားကြော် जा ခဲ့ကြသည့်ချန်ပီယံနပန်းသမားကြီးများဤနမည်များကိုဂျင်ညာပြီးယခုနပန်းပွဲသို့ထိုနပန်းသမားကြီးများဤဝိညာဉ်များလာရောက်ကြီးစုနေကြသည်ဟုပြောဆိုအာပီလျက်ရှိကြ၏နပန်းသမားများသည်တွင်ထဲတွင်နေရောက်တော်၍ယင်ဆိုင်ကြသည်ပထမတွင်တယောက်ကိုတယောက်၆ကြားလှမ်းကြသည် နောက်ဆုံးကြမှာတယောက်ကိုတယောက်မိမိရရဆုပ်ကင်အားပြိုင်ကြသည်တယောက်ကိုတယောက်တွန်းကြထိုးကြဆွဲကြဖဲကြသည်သူတို့ခြေထောက်များအောင်မှဖုံများသည်ထောင်းထောင်းထားလျက်ရှိ၏တယောက်ကတယောက်ကိုအပေါ်သို့ချီးမြောက်ပြီးမြည်ကြီးပေါ်သို့ပြချနိုင်ရင်ပွဲပြီးသည်မြည်ပေါ်ကြသူသည်အရှုံး တကယ်နဘန်းပွဲကိုကြိပြီးစုညက်စွာအားပေးနေကြတော့ပြိတ္တနဲ့ခလန်လန်းတနေရာတွင်မှကွန်တာတို့အုပ်စုသည်သူတို့หนีသူတို့ဟန်ဖြင့်နဘန်းပွဲများကျင်းပနေကြလေသည်နောက်ဆုံးတွင်နဘန်းပွဲပြီးဆုံးသွားသည်ဂျဖူရီအသင်းကတအူးတာကြားသဖြင့်နိုင်ရသည် အနိုင်ရသူများအားလောလောလတ်တ်တတ်ထားသည့်နွားထီးများ၏ဂျိုများနှင့်ခွာများကိုစူးဖြက်ချီးမြှင့်သည်။မိဘကြီးများဖို့၍လလက်ဆက်ဆက်အမဲသားတုံးကြီးများကိုယူလာပြီးမိင်ကြသည်။အကျွေးမွေးစားသည့်အခါတဖက်ယွာမစိန်ခေါ်သူနဗန်းသမားများအားတလီတစားတယင်းနနီဖိတ်ခေါ်ကြွေးမွေးကြသည်။ လူအများကဧသည်နဗန်းသမားများ၏ဗလာကြီးများကိုကြည်၍အော်ချီးမွှန်းကြသည်။ရွာမအပြိုမများကနဗန်းသမားအလုံးဤခြေချင်းဝတ်များနှင့်လက်မောင်းများတွင်ခေါလောင်းငယ်လေးများခြစ်ပေးကြသည်။နဗန်းကွင်ဤပပတ်လဲတွင်အဝတ်အစားတက်များဝတ်ထားသည့်လူများပြန်လဲစုရုံနေသည့်အခါ နေသည်အနောက်ဘက်မိုးကုတ်ဆက်ဝိုင်းစီသို့ဆင်းသက်နေပြီဖြစ်၏။ဘုံတံများသည်ဖြစ်ဖြစ်တတထွက်ပေါ်လျက်ရှိသည်။နသည်စလုံးမှနဗန်းသမားများသည်ကိုင်းແထွင်ရက်ကခုံလိုက်လွှားလိုက်ထိုင်လိုက်ထားလိုက်လှုပ်ကြသည်။သူတို့တကူလုံးမှမျက်သားများကိုလှုပ်ပြကြသည်။သူတို့လှုပ်ရှားတိုင်းခေါင်းလောင်းငယ်များသည်တဒင်ဒင်တွှင်းွှင်းမြည်လျက်ရှိကြ၏။ရုတ်တရက်ဘုံတံများသည်ကျေလာသည်။မိမပြို့များသည်ရှက်ကြောက်ဟန်ဖြင့်နဗန်းသမားများ जा သို့တပြောက်ပြီးတပြောက်ဝင်ရောက်လာကြသည်။ ปริไตยก็ละคอกตะพังๆตีอยู่อ้อบาบีจาติโท่หนอกบงตันม้ายตีปูล้วยเจลาตี ပူ၍မြန်လာသည်ပူ၍စည်းချက်ကြလာသည်မိမပြိုများသည်တျောက်ပြီးတျောက်ကားကြသည်တကူလုံးချွေးများယိုစီးကာအစမတန်ပင်ပန်းမောဟိုက်လာသည့်အထိအစွမ်းကုန်ကသည်နောက်ဆုံးအယောက်ကျိုးပြက်ဖြစ်ကာလဲကျသွားသည့်အထိကသည်လဲကျသွားသည့်နှင့်တပြိုင်နက်အယောက်မျိုးစုံနှင့်လှနေသောခေါင်းစည်းဘဝကိုမြေပေါ်သို့ပစ်ချလိုက်သည်ပြိတ္တယီမျက်လုံးများသည်ထိုခေါင်းစည်းဘဝအပေါ်စူးစိုက်နေကြသည်ခေါင်းစည်းဘဝကိုမိသူကောက်မီနီမိမပြိုဤအကကိုနိ မျက်နိုးသူတမိုးထားသူတို့ကကြောက်ယူလိမ့်မည်ဖြစ်၏ထိုကောင်းစည်းပဝါကိုကြောက်ယူလိုက်ခြင်းသည်ကြောက်ယူသူကမင်းမပြိုဤဖှခင်နှင့်မိင်္ဂလာခမ်းဝင်ပစ္စည်းစိတ်ဘဏ္ကောင်တင်တောင်းရမည်။နှွားဘဏ္ကောင်တင်တောင်းရမည်။စသောအချက်များဆွေးနွေးညှိနှိုင်းပါမည်ဟုပြောလိုက်ခြင်းပေတည်း။ ကွန်တာနဲ့သူတငယ်ချင်းများကတော့ငေးသေး၍ဤကိစ္စများကိုနားမလဲ။ပွဲပြီးသွားပြီဟုယူဆကာသူတို့ခိုင်းလောက်လီများနဲ့ကစားရန်နဘန်းခွင်းအနီးမှထွက်သွားကြသည်။အမှန်ကတော့ပွဲကအခုမှစခြင်းဖြစ်၏။နောက်တခဏမျှကြာတွင်ဧည့်သည်နဘန်းသမားများထဲမှတဦးကခေါင်းစည်းပဝါတစ်ထည်ကိုကောက်ယူလိုက်ခြင်းဖြင့်လူတိုင်းအံ့အားသင့်ကာဗဇက်အဟောင်းသားဖြစ်ကုန်ကြသည်။ထူးခြားကြီးကျယ်ပြီးဝမ်းသာဟုကောင်းသည့်ဖြစ်ရက်တစ်ခုပေသည်။သို့သော်သည်ကံထူးသောမီးမပြိုသည့်တရွာသား လက်ထပ်ပြီးရွာမအပြီးအပိုင်ထွက်ခွာသွားရမိပထမအဦးဆုံးမိန်းကလေးတော်မဟုတ်ဘဲ အခန်းဆက်၃ကောက်တိန်ပွဲတော်၏နောက်ဆုံးမိနစ်တွင်ကွမ်တာသည်တန်ဒီတန်ချောင်းဖြင့်ကျင်လောင်ဆူရှဆွာအိုဟစ်နေကြသောအတန်းများကြောင့်အိပ်ပျော်နေရမှာလန့်နိုးလာသည်။သူသည်ဒန်ဒီကိုအင်းချီကိုကပြကရယူဝတ်ပြီးအပြင်သို့အပြေးလွှားထွက်ခဲ့သည်။ရီနာရှိတဲများရှိတွင်ကြောက်မက်ဖွယ်ကောင်းသည့်မြက်နှံဖုံးများဆွထားသည့်လူ၆ယောက်သည်ခုံလိုက်ပေါက်လိုက်လုပ်နေကြသည်။လက်ထံမှလှံချီများကိုမြေါ့မြေါ့ပြီးတန်ဒီတန်ချောင်းဖြင့်ဆူငျန်းဆွာအိုဟစ်နေကြသည်။ဦးကောင်များတွင်ခေါင်းဆောင်ရှိကြီးများစောင့်ထား ပြီးကိုမြားပေါ်တွင်တည့်ရက်နှင့်တက်ခေါက်များဝှထားကြသည်။ क्व န်တာသည်ထိုင်းနိုင်ငံကြောင့်ရွှံ့စွာဖြင့်ယက်ကြည့်နေမိ၏။သူကြည့်နေခိုက်မှာပင်လူတစ်ယောက်သည်တဲဲချင်းစီကိုဝင်၍အထဲမှတတျာအစင်ကဖိုးအွယ်လူငယ်တစ်ယောက်စီကိုစံတန်းစွာလက်မောင်းမှဆွဲကင်ပြီးအော်ဟစ်ကျိမ်းမောင်းကာအပြင်သို့ထွက်လာလေရှိလိမ့်၏။ ခိုင်လန့်ကြောင်းရနေကြတော့ဒုတိယဆင်ကာဖိုးရွေသူငယ်မများသည်ကွန္တာအနီး၌လာ၍စုကြသည်ကွန္တာသည်တဲတလုံးဤထောင်းသို့လမ်း၍တစ်ချက်ခူးကြည့်ပြီးတတိယဆင်ကာဖိုးသူငယ်မများသည်အဖြူရောင်ချီကောင်းစွတ်ကြီးများဆွထားကြသည်ကိုမြင်ရ၏ကွန္တာစီတာဖာနှင့်အပေါင်းအသင်းများအမြင်လိုက်တော်အခါမျက်နှာဖုံးဆွလူကြီးများထဲမှတစ်ယောက်သည်လှံကြီးကိုမြောက်၍"ဩဟစ်ကာသူတို့အားလိုက်"တီးကွန္တာတို့လူစုသည်ကဆင့်ကလေးအထွက်ပြေးကြသည်တရွာလုံးမှတတိယဆင်ကာဖိုးများအားလုံး မီတော့အခါချက်ချင်းပဲလက်မဆွဲခေါ်သွားပြီးရွာပြင်သို့ထုတ်သွားကြသည်။ဤသင်ငယ်များအားယောက်ျားဖြစ်ရေးတင်ရန်အတွက်ဂျဖူရီရွာမှဝေးရာသို့ပို့ပြခြင်းဖြစ်သည်ဟုကွန်တာတီးရသည်။သူတို့အနေဖြင့်ယခုလိုကျန်းကျန်းတန်းတန်းလုံလိုက်မီဟူ၍ကားလုံးဝမပြောလင်းခဲ့မိပေ။ သူတို့အားလေ့ကျင့်သင်န်းပေးမိလူကြီးများကယခုလိုဆွဲထုတ်သွားခြင်းသည်တရွာလုံးအတွက်စိတ်ထိခိုက်เสียရာတစ်ခုပင်ဖြစ်၏။ဤဖြစ်မျိုးနှင့်ကြောင့်ခဲ့ပြီးသည့်နောက်ရက်များတွင်ကွန်တာနှင့်တငယ်ချင်းများသည်ဤအကြောင်းနှင့်ပတ်သက်၍ကြောက်เสียကောင်းသည့်အပိုင်းများကိုပြောမိကြသည်။အထူးသဖြင့်ပို၍ကြောက်เสียကောင်းသောလေ့ကျင့်သင်ကြားမှုအကြောင်းများကိုသူတို့ကြားထားသည့်အတိုင်းပြောမိဆိုမိကြ၏။ယခုထွက်သွားရသောတငယ်များသည်လပြည့်ပေါင်းဆန်းလပြည့်မှရွာသို့ပြန်လာကြရလိမ့်မည်ဖြစ်၏။ထိုအချိန်တွင်သူတို့သည်လူလား မြောင်ကယောက်ျားကြီးများဖြစ်နေကြပြီတော်မူသို့တော်လည်းသင်္တန်းတက်နေရသူများသည်နေ့စဉ်အိုက်ခံရသည်ဟုသူအားကောင်းလီတယောက်ကပြောကြောင်းကွန်တာကဖောက်သေးချသည် ကာမိုဟုခေါ်သောသူငယ်တယောက်ကသူတို့အားတရိษံရိုင်းတွေကိုအမဲလိုက်ခိုင်းသည်ဟုပြောပြမှုကြောင့်လဲကွန္တာကပြောပြသည်စီတာဖာကလည်းသင်္နန်းသားများအားညကြီးမင်းကြီးကြကမှာတောနယ်ကြီးထဲသို့ခေါ်သွားကာတယောက်စီခွဲရီထားပစ်ခဲ့ကြောင်းကို့ဘာသာကိုလမ်းလျှောက်၍ပြင် जा ရကြောင်းစသည်များကိုသူကြဖူသည့်အတိုင်းပြောပြပြန်သည်သို့တော်လည်းသူတို့သည်သူတို့ကြာဖူထားသည့်အဆိုးဆုံးကိစ္စတစ်ခုကိုမှစကားဆက်ရွက်ပင်မပြောရဲကြပေထို့ကြောင့်ကိုတွေးမိတိုင်းကွန္တာသည် ကိုယ်ရောစိတ်ပါတုံ့လွှတ်ခြင်းပြရဤသူကြားခုဌာသည့်အတိုင်းဆိုလျင်ဤတန်သံကာလအတွင်းတန်သံဒါရဤ फोटो သစာစိတ်ပိုင်းကိုအပြတ်ခံရမြည်ဖြစ်သည်ဤကိစ္စသည်သူတို့အဖို့အလွန်ကြောက်မက်ဖွယ်ကောင်းသည့်ကိစ္စတစ်ခုဖြစ်နေပြီသည်ဤသင်္นานအเจ้าများများပြောမိလေးကြောက်စရာတွေများလာလीဖြစ်လျက်ရှိဤကြာတော့လေးဤအเจ้าကိုပြောပြရမှာကြောက်သဖြင့်မပြောရဲကြတော့ဘီကွန်တာတို့အုပ်စုသည်ရခင်ကနှစ်စာလျင်စိတ်ကြောင်လုပ်ငန်းနှင့်ပိုး၍ခြွမ်းကျင်လာကြသည်သူတို့သိလဲစိတ်ကြောင်ချင်းနှင့်ပတ်သက်၍သိစရာသိင်စရာတွေကအများကြီးရှိနေသည်သူတို့လှုပ်มาမနှက်ပိုင်းအတွင်းအခက်ခဲဆုံးဖြစ်သည် မနှမ်းဆိုရင်မှတ်မြားတီအုတ်လိုက်ဖွဲ့၍ရောက်လာပြီးစိတ်များကို깟ခဲကြသည်မှတ်မြားကြိုက်သည့်ဓာတ်မခဏနိုင်သောစိတ်များသည်အမြီးတရရန် ကိုယ်တလှုပ်လှုပ်လှုပ်ကာသွားမိသွားရထွက်သွားတတ်သည်။ဤချိန်တွင်ကွန်တာတို့သည်စိတ်များတကောင်ချင်းစီကွဲထွက်မသွားအောင်အထူးသတိထား၍ထိန်းရသည်။ဝန်းတက်ချိန်နိလာ၍နေပင်းလာသည့်အခါတွင်မူမှတ်များသည်အေးရအရရ၌ခိုးရန်ထွက်ခွာသွားကြသည်။ထိုအခါချိန်ကြာမှစိတ်များသည်ငြိမ်ငြိမ်အေးအေးစစ်စစ်အသာစားနိုင်ကြသည်။ စိတ်ကြောင်းသမားများမှာလဲထိုခါကြမှပင်စိတ်အေးလက်အေးကစားနိုင်ကြလေသည်။ယခုအခါတွင်ကွန္တာတို့သည်ဂိုင်းလောက်လေးများကိုကောင်းစွာပြတ်တက်ကြပြီဖြစ်၍သူတို့ဖခင်များက၄နှင့်၅များကိုပေးထားကြပြီဖြစ်၏။အသိဆန်းဖြစ်သော၄များသည်သူတို့အတွက်ယုံရှင်း ကြွက်နဲ့ပဒတ်ဆတော်တလွားငင်းများကိုလက်တဲ့ဆန်းเสียလက်နဲ့များဖြစ်နေသည်နေဘူးရှိန်ဒီတစ်နေ့ထက်တစ်နေ့ပြင်းလာသည်မှတ်များဒီလေစိတ်များထံမှအစိုးကြီးခွာသွားကြသည်စိတ်များဒီမျက်ပင်ရှိကြီးများ၏အောက်ချီမြေပင်၌တွယ်ကက်ပေါက်နေသောမျက်ပင်ငုတ်တူကလေးများကိုချီနှစ်ဖက်ထောက်ကကတိကတက်ဝင်စားကြသည်ကွန်တာရောကတော့အပူရှိန်ကိုတရီမပြုတ်နိုင်ကြပြေးဟဲ့လွားဟဲ့နှင့်ကစား၍အားမရနိုင်ကြ နေလေကစာပြီးဗိုက်များပြည့်နေသည်နှင့်နဗန်းလုံးကြအပြေးပြိုင်ကြသည်တခါတရံစစ်တိုက်တန်းကစားကြသည်ငင်းချင်ရေအမှတ်သာဖြစ်သောမြက်ပင်တစ်စုံကိုင်းလာမှပင်စစ်ပွဲကိုရက်စဲကြသည်ထို့နောက်သူတို့ခြေောက်များကိုယုံသွေးနေစေ၍စစ်သွေးစစ်ဟန်ပြောင်းအောင်လှုပ်ကြသည်အဖွားအူများထံမှကြားကြရသည့်ပုံပြင်များတွင်တကယ်စစ်သည်များသည့်တုံးငယ်တကောင်၏အသေးဆုံးများဖြင့်ခြေောက်များကိုဆေး၍စစ်သွေးစစ်စိတ်ပြောင်းအောင်လှုပ်ကြသည်မဟုတ်ပါလား တခါတရံတွင်ကွန်တာနှင့်သူ့ဖော်များသည်သူတို့အပေါ်အလွန်သက်သာရှိသောဇူလူခွေးများနှင့်ခုံပေါက်ပြေးလွားကစားကြသည်။ဤခွေးများသည်မန်တင်ကာလူမျိုးစုတို့၏ဆူးတို့၊ယာဆူးနှင့်ပေါင်းများစွာကလေးကစင်စဲမပြတ်မှွေးလာခဲ့သည့်ခွေးများဖြစ်၍အာဖရိကတရုတ်လုံတွင်အမဲလိုက်အလုံနှင့်ကာကွယ်ဆောင်းရှောက်သည့်အလုံများတွင်အကောင်းဆုံးခွေးများဖြင့်ထိန်ရှားကြောကြသည်။ ဇူလိုမြာဤဦးတန်ဟောင်းတံများကြောင့်ခွေးအများသည်စိတ်အုပ်နာသူကဲ့၍မရ။ကွန်တာတို့လူစုမောက်ဆိုးလောက်တန်းကစားကြသည့်အခါသူတို့စိတ်ကူထဲ၌သူတို့လိုက်လံခြောက်မြောင်းနေသည့်တရဝများထဲတွင်ကြက်များ၊ဆင်များ၊ကြက်တက်များနှင့်ချင်းတိများပါဝင်တော်လေစိတ်များအားရန်ပြူလေးရှိသည့်ခွေးအများကုန်မူသားကောင်အဖြစ်ထဲ၍ပင်မစင်စားကြပြီ။ တခတယံတွင်မူကွန္တာသည်စကြက်ကောင်းကောင်းအယိတ်ကောင်းကောင်းလိုက်လံရှာဖွေနေသည့်စိတ်များနောက်မှတကောက်ကောက်လိုက်ရင်အဖို့များနှင့် क्वे သွားတတ်သည်ပထမဦးဆုံးဂျုံတွိဆာကမူသူသည်အထိတ်ထိတ်လန့်လန့်ဖြစ်ကာစိတ်များကိုကဒေါကိရမောင်းပြီးစီတာဖာတို့ထံအမြန်ပြန်လာတတ်၏သို့တော်လည်းနောက်ပိုင်းကျတော့ထိုကဲ့သို့တည့်ရောက်တဲ့ဖြစ်သွားရခြင်းကိုပင်သဘောကျလာသည်ထိုချင်းကလေးတွင်သူတည့်ရောက်တဲ့တားကောင်းကြီးတွေကိုချောင်းမြောင်းကြည့်ရှုခွင့်ရတတ်သည်မဟုတ်ပါလားရန်ဖန်ရန်ခအတွင်ကွန္တာသည်ထိုသား ချင်းများနဲ့ပတ်သက်၍စိတ်ကူးနဲ့ယူလေရှိသည်ထိုအခါမျိုးတွင်သူစိတ်ကူးထဲ၌တမင်ကြီးများစသည့်များချင်းသည့်များနှင့်တွေ့နေတည်းကြီးကြောက်စရာကောင်းဆုံးနှင့်ဘရန်တေအများဆုံးကျွဲရိုင်းကြီးတစ်ကောင်ကလေးပင်သူစိတ်ကူးထဲ၌ပါလာတတ်သည် ကွန်တာခ si ျ i i de, 个个 de, ီယာခံရလိုက်နေသောကျွဲသည်တနေလုံးကိုခြောက်ချားစီခဲ့သောကျွဲဖြစ်၏ထိုးတရွာကြီးကိုတက်ရန်မုတ်ဆိုးအများပြားချီယာခံ၍လိုက်ခဲ့ကြသည်တွေးသည့်အခါပြစ်ကြခတ်ကြသည်ဒန်ယာရကြီးထွက်ပြီးလොမြောက်သွားသည့်ခြေဖြစ်၏ပြစ်ခတ်သည့်မုတ်ဆိုးများမှလည်းတယောက်ပြီးတယောက်ကျွဲဤခြေပြားတွင်အသက်စည်သွားကြရသည်ဒန်ယာများရထားသည်ဖြင့်ကြားနာလူဖြစ်နေသောကျွဲကြီးသည်ရခင်ကထက်ပိုး၍တောင်းချမ်းလာသည် ပင်တို့ထက်၍ရလုံနေကြသောဂျပူရီရွာသားအများပြားမှာသွေးဆာနေသည့်ကြွေးကြီးဤဂျိုးများတွင်အသက်ပါနေကြရသည်နမေကျော်စင်ပွန်မုပ်ဆူကြီးကွန္တာကင်တီသည် တော်နက်ကြီးသေးရောက်နေသည်ပြားအုံများကိုစားတော့ကသူ့ခုံအာကိုဖြေ့နေသည်ဤခိုက်တွင်သူ့စာသည့်ရွာမလူအများအားကဲဆဲပါရန်သူ့အားမြတ်တာရက်ခံတောင်းပန်နေသည့်ဘုံတန်ကြရသည်သူငင်းပဲ့၍မရနိုင်သည့်အလौတ္တခုပါတကား क्व န်တာဤခြေောက်များအုံးမှမျက်ချောက်များသည့်ပင်လျင်ချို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 အတမ်းမကြရ ကွန်တာတီဒိတ်ဒိတ်ကျဲစင်ပုံကြီးမြဤခြေရခန်းဤကိုတုံယူလိုက်သည်မကြခင်မှာပင်သူရှာနေသည့်ခြေရများကိုတွေ့သည်သူမြင်မူခဲ့သည်။ကျွဲခြေရများထက်အဆများစွာကြီးသည့်ခြေရကြီးများဖြစ်၏သူသည်ခြေတံမထွက်အောင်တိတ်တိတ်လေးလိုက်သည်သူနှာခေါင်းမှယားသည့်အနံ့ဖြင့်လက်လက်ဆက်ဆက်ကျွဲခြေပုံကြီးကိုတွေ့သည်နောက်ဆုံးတွင်ကျွဲဘလူကြီးကိုသူမြင်ရသည်အလုံးမြင့်မှာထူထပ်တိတ်တဲ့သောသက်ပင်ကြီးများကြား၌ပုံအောင်နေခြင်းပင်ဖြစ်သည် ကွန်တာကင်တီတီသတိကြီးစွာဖြင့်ချိန်ရွယ်ပြီးလေးမများကိုလွတ်သည်။ခြေကောင်းကိုထိမှန်ပြီးဖြစ်၏။သို့တော်လည်းမတည်သည်။ကြဲကြီးသည်ရုတ်ရက်ခုန်ထလာပြီးတကူလုံးကိုဘေးတစ်ဖက်တစ်ချက်တုံရမ်းကာ ကွန္တာစီတို့အရှိန်ပြင်းစွာဖြင့်ပြေးလာသည်။သူသည်လက်မြက်စွာဖြင့်ခုံရှောင်လိုက်ပြီးအသိပြင်းထားသည့်ဒုတိယမင်းကိုလွတ်သည်။ကျွဲကြီးသည်အရှိန်ပြင်းစွာဖြင့်ရှေ့သို့လွန်သွားကာခေါင်းဆိုက်၍လဲကျသေးသွားသည်။ကွန္တာကလက်ခောက်မှောက်၍အချက်ပြလိုက်သည့်အခါပုံအောင်နေသောမောက်ဆူများသည်ကြောက်လန့်တုန်လှုပ်စွာဖြင့်ထွက်လာကြသည်။ဤကျွဲကြီးအားလိုက်လံပြတ်ခတ်ကြသူများထဲမှမတိဘဲကြံခဲသည့်မောက်ဆူများပီသည်။ကွန္တာကကျွဲတီကိုသေးရန်ဇဖူလီရွာသားများအားတွားခေါ်ခိုင်းသည်။ ကွန်တာရွာအဝင်းတွင်သူချောက်များကိုဖုံးမပီးစေရန်ဂိတ်တကားဝင်မှာ쌓၍ نوا ရီများခင်းပီးကြသည်ဘုံကလည်းစင်ဘုံကင်တီဟုသောအမိကိုတိခတ်လျက်ရှိ၏ ကလေးငငယ်များကလဲစင်ပေါ်ဂင်တီဟုဟစ်နေကြသည်လူများသည်သူ့အာထိတွေ့ gain တွေ့ရန်ဝိုင်းအောင်တူဝီနေကြသည်ပြိတ္တများအလဲမသူ့ထန်တို့ရှောက်လာနေတော့မင်းမပြုတ်သူဂျက်ဖူရီတရွာလုံးရှိအပြိုဆင်အားလုံးတွင်အသာအမဲဆုံးအလှဆုံးစက်တီအရှိဆုံးကိုလုံးကိုပေါအတောင့်ဆုံးမင်းမပြုတ်ဖြစ်၏ဂမ်ပီးယားတနေ့လုံးမှာပင်လှဆုံးဖြစ်နိုင်လောက်တော့မင်းမပြုတ်ဖြစ်၏မင်းမပြုတ်သည်သူ့ရှေး၌လာ၍ဒူးထောက်ကဘူးသီး၆ရီးဘူးတပူးလှမ်းပေးသည်သို့တော်လဲ ကွန္တာကင်တီကရေမငံထိုကြောင့်သူလက်ချောင်းများကိုရေထဲနှစ်ပြီးပြန်ပိလိုက်သည်။ဝိမပျိုကရှင်လန်းမြူထူစွာဖြင့်ရေကိုအငမ်းမရတောက်သည်။ကွန္တာကင်တီအပေါ်၌သူမြတ်တာပြေဝါရှိချောင်းကိုလူတိုင်းသိသွားအောင်ပြသခြင်းပီသည်။ပြိတတ်သည်ရုတ်တရက်ရုတ်ရုတ်တဲဲဖြစ်သွားသည်။တောင်းဝေးကိုစီဖြင့်ရှောက်လာနေကြသောအဖိုးအိုအမိုးတို့နှင့် အဖွားဦးပင်တာတို့အားလမ်းဖယ်ပေးကြခြင်းဖြစ်၏။မုတ်ဆူကြီးခင်တီအားမိခင်ကပွေဖက်နှုတ်ဆက်မိခိုက်တွင်ဖခင်ဦးမိုးရုကဂုံယူဝင့်ကြသောမျက်လုံးအဆုံးဖြင့်နောက်မှယက်ကြည့်နေသည်။ဇဖူရီရွာသူရွာသားများတီခင်တီခင်တီဟုအဆက်မပြတ်တီကျူးရီရွတ်နေကြသည်။ခွေးများကပင်ဟောင်းရွေးဩဘာပီးနေကြသည်။ယခုဟောင်းရွေးဩဘာပီးသောခွေးသည်သူ့ခွေးများလား။ခင်တီခင်တီအလန့်တကြားအော်ခေါ်နေသည့်အတန်စီတာဖာများလား။ ကွန္တာသတိပြန်ဝင်လာသည်သူသတိမေ့ပြီးပြထားခဲ့သောစိတ်အုပ်သည်သံစုံတယောက်ဤရာခင်းစီတို့ထွက်သွားကုန်ပြီစီတာဖာနှင့်သူဤတငယ်ချင်းများသည်စိတ်အုပ်အားရာခင်းแท้တို့မူဝင်ပြီးပြန်လဲစုစည်းပြီးမလာခဲ့ကြသည်အတိအကျအဆက်껜ခဲ့ရသောကွန္တာသည်ရင်းခဲ့သောစိတ်ကူးရင်အိမ်မက်များကိုလာတလာပြေးသည့်အထိမမတ်ရဲတော့ချေ